သားလို့တရားပြဖို့ကြိုးစားတယ်လို့ဆိုတဲ့ခါကျတော့တရားဆိုတာဘာလဲဆိုတော့စိတ်ကိုလွတ်လပ်စေတဲ့အတတ်ပညာပဲစိတ်ကိုလွတ်မြောက်မှုရစေတဲ့အတတ်ပညာတရားပြောတာတော့တရားလို့ပြောတော့သူ့အမြင်မှန်လို့ထပ်ပြောရလူဟာလူရဲ့စိတ်ဟာအမြင်မမှန်အမြင်မမှန်တဲ့ခါကျတော့ဟိုအမှန်မမြင်လို့အမြင်မမှန်တာလို့အမြင်မမှန်တာအမြင်မမှန်လို့အမှန်မမြင်တာလို့ဒီလိုပြောကြတာပေါ့အဲ့တော့ဘယ်လိုပဲကြည့်စီကိုယ်စိတ်ကဘာကြောင့်မလွတ်လပ်တာလဲကိုယ်စိတ်ဘာကြောင့်မအီးချမ်းတာတော့လို့ပြောရင်တော့မှန်ကန်တဲ့အသိပညာမရှိလို့ပါလို့ဒီလိုပြောရတာပေါ့ညီမလေးတယောက်မေးလို့ပေါ့အချင်းများရဲ့တပည့်တော်ယဉ်ထဲမှာတော့ကိုယ်ချင်းစာပါတယ်လူတွေကတခါကြတပည့်တော်ကလောဘတော့မဖြစ်ဘူးတခါကြီးဒေါသတော့နည်းနည်းဖြစ်တတ်တယ်ဒါပေမဲ့တပည့်တော်ကဗျာဒေါသတော့နည်းနည်းဖြစ်တတ်တယ်လောဘမဖြစ်ဘူးလောဘဖြစ်ပေမဲ့ဒေါသမဖြစ်ဘူးဒါပေမဲ့စိတ်ထဲမှာမသိမှုရှိသလောက်လောဘဒေါသဖြစ်ပါတယ်မသိမှုအာကြီးရင်အာကြီးတော့လောဘဒေါသအာကြီးပါတယ်ဒေါသသည်ကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့စိတ်ထဲမှာရှိနေတဲ့တရားမျိုးမဟုတ်ပါဘူးဆိုတော့ဒီလေကအဲ့ဒါဆရာတော်ကစကားပြောရင်လည်းအနုသယဆိုတော့ရှိတာပေါ့ဥပမာရဲ့လို့စသည်ပေါ့နော်ဆရာတော်ရင်းနဲ့စကားပြောရတဲ့ခါမှာအဲ့လိုပြောတဲ့ခါကျတော့တခါလေမှာစကားပြောစရာကြီးပေါ်ပေါ်လာအဲ့တော့အမြင်မှန်ပြီးဘလောက်အရေးကြီးတယ်လေအနုတ္တိယဆိုတာပါလေကိလေသာတွေအနုတ္တိယကိလေသာဆိုတာရှိတယ်တဲ့အဲ့လိုပြောတော့အနုတ္တိယဆိုတာပါလေအနုဆိုတာထက်ခါထက်ခါပီတိဖြစ်တတ်တဲ့သဘောပဲအဲ့တော့မသိတော့နှလုံးသွင်းမှာပဲနှလုံးသွင်းတော့ဖြစ်လာတတ်တဲ့တရားပဲဒါဆိုဒေါသဘယ်လိုဖြစ်လဲအာမသိတော့နှလုံးသွင်းမှာတယ်ကိုယ်ထဲမှာအိဋ္ဌာလို့ဆိုလိုပြောတော့နှစ်သက်เสียပါပေါ့အနိဋ္ဌာဆိုတာမနှစ်သက်เสียပါပေါ့ကိုယ့်ဘောမကောင်းသူလို့ကိုယ့်ဘောမကောင်းတဲ့အရာလို့ကိုယ်စိတ်ကထက်ခါထက်ခါနှလုံးသွင်းတော့ဒေါသဖြစ်တာပေါ့ဒေါသဘာလို့ဖြစ်ရတာလဲဒေါသအရှိတရားတည်းရလားကိုယ်ခန္ဓာကိုယ်ထဲမှာလူတွေနှလုံးအိမ်ထဲမှာဒေါသရှိနေလို့ဖြစ်တာလားမဟုတ်ဘူးဒါဆိုတဏှာသည်တဏှာရောလူတွေခန္ဓာထဲမှာရှိနေလို့ဖြစ်တာလားမဟုတ်ဘူးတဏှာလည်းရှိတရားမဟုတ်ဘူးဒေါသလည်းရှိတရားမဟုတ်ဘူးနားလည်းတော့လည်းပရိစ္ဆေသောဘအဝိဇ္ဇာဖြစ်เสียသင်္ခါရဆိုတဲ့စက်ကလည်းသတ္တဝါရဲ့နှလုံးအိမ်ထဲမှာအရှိတရားမဟုတ်ဘူးသဘောလုံးဆိုအဖြစ်တရားပဲငါဖြစ်တရားဆိုတာမသိတော့ဖြစ်နေတဲ့တရားပဲဒါကြောင့်မှန်စွာသိခဲ့မယ်ဆိုရင်သမာဓိဒါကိုပြောရတယ်ဒါကြောင့်အနုတ္တိယဆိုတာဒီအနုထက်ခါထက်ခါပီတိဖြစ်တတ်တယ်။အဲကိလေသာဆိုတဲ့သူလောဘဆိုတဲ့တရားကိလေသာဒီဒေါသဆိုတဲ့ကိလေသာဒီနော်အနုထက်ခါထက်ခါပီတိဖြစ်တတ်တယ်။ဘာလို့ထက်ခါထက်ခါဖြစ်နေရလဲ။ရှိလို့ဖြစ်နေတာမဟုတ်ဘူး။မသိလို့နှလုံးသွင်းမှားပြီးတော့ဖြစ်နေတဲ့အမျိုးအဲ့လိုသိရမှာ။နော်ကိလေသာဆိုတဲ့တရားဟာပူလောင်ကိလေသာဆိုတာပူလောင်စေတတ်တဲ့တရားပဲ။ဟိုတဏှာလို့ပြောလို့ရိုင်းနေလို့မထင်နဲ့။နော်အဲ့တော့ဒေါသလို့ပြောလို့လည်းစိတ်ဆိုးစရာလို့မထင်နဲ့ထိုဒေါသဆိုတဲ့တရားစီထိုတဏှာဆိုတဲ့တရားစီဘာလို့စိတ်ရဲ့အတွင်းပိုင်းထဲမှာပေါ်ပေါက်လာတာလဲဘာကြောင့်ထက်ခါတက်ခါနှလုံးအိမ်ထဲမှာဖြစ်ပြီးတော့ကိုယ်စိတ်နှလုံးအိမ်ပူလောင်ရတာလဲလို့ဆိုလို့ရှိရင်တမာဒိဋ္ဌိဆိုတဲ့အမြင်မှန်တအားကြီးမရက်တန်သေးလို့ထက်ခါတက်ခါဖြစ်နေခြင်းဖြစ်ပါတယ်နော်တမာဒိဋ္ဌိဉာဏ်နဲ့လည်းရက်တန်လာတဲ့အခါမှာဒေါသစီခဏတစ်ပြုတ်ပဲဖြစ်လို့ရပါတယ်ရည်ရှိနှလုံးသွင်းလို့မရဘူးအဲ့ဒါဘာလို့ဆိုတော့မှန်စွာမြင်တဲ့ဉာဏ်ကထိုဒေါသဖြစ်ပေါ်စေတဲ့အကြောင်းကိုဉာဏ်ကနားလည်တယ်။ကြည့်အောင်။အဲဒေါသတရားသည်ကိလေသာဆိုတဲ့တဏှာဒေါသမာနဒိဋ္ဌိထိုတရားတို့သည်စိတ်ရဲ့အတွင်းထဲမှာရှိနေတဲ့တရားမျိုးမဟုတ်ဘူး။ရှိတယ်လို့ယူရင်သတ္တရဒိဋ္ဌိဖြစ်မယ်။မရှိဘူးလို့ယူရင်အုပ်စေတာဒိဋ္ဌိဖြစ်မယ်။ရှိတယ်လို့ယူရင်သတ္တရဒိဋ္ဌိဆိုတော့သတ္တရဆိုတာဆက်တာဒိဋ္ဌိဆိုတော့မှားတယ်ဆက်ပါပေါ့လို့ကိုယ်ပြောလိုက်တယ်ခြေတော်ဘာသာပြန်တော့သတ္တရာဟာခိုင်နေမြဲတယ်ဘာညာဘောခိုင်နေမြဲတယ်လို့အထင်မှားတယ်ချုပ်ပါလေဘာသာတွေပြန်ရတာသတ္တရာလေးကဆိုဆက်မတဏှာချစ်ဆက်ခြင်းနေတာအဲဒါဆက်မအဲ့လိုပြောကြတယ်တဏှာနောက်မဆုံးရှင်ဘူးလေတဏှာနဲ့တွေးရင်တဏှာတို့သည်ချစ်ဆက်ရမှရှိတယ်သူကနောက်ဆုံးရမရှိဘူးအဲဒါတို့ကဘာပြောတာဆိုတဏှာသည်တဏှာသည်ဆက်မမာတတ်ဒေါသသည်ဘာပြောတော့တပသားကိုစင်းရအောင်လုပ်ပြီးတော့ဖြတ်မမာတတ်တော့ဘာဖြစ်သီးတယ်လို့ဒေါသကြီးဖြတ်မအုပ်စေတာလေးဒီလိုပြောတယ်။ကောင်းပြီ။သူဒေါသကိုအုပ်စေတာလေးဒီလိုပြောတာမဟုတ်ဘူး။သူတဏှာကိုအုပ်စေသတ္တရာလေးဒီလိုပြောတာမဟုတ်ဘူး။တဏှာဆိုတဲ့သဘောတရားဒေါသဆိုတဲ့သဘောတရားဒီဘာလို့မှီပြီးဖြစ်လဲ။ဆက်မားပေါ့။ချစ်ဆက်ခြင်းပြီးတော့အမားပေါ်မှူတည်ပြီးတော့ဖြစ်နေရတဲ့တရားမျိုး။အော်ဒီတဏှာဒေါသကိုအရှိလို့ယူလိုက်တော့သတ္တရာလေးဒီဆက်မားမားတယ်ဒီလိုပြောတာ။အရှိလို့ယူတဲ့ဆက်မားမားတဲ့ဒါတို့တဏှာဒေါသဒီခန္ဓာကိုယ်ထဲမှာမရှိတရားလို့ယူပြန်တော့ပြောပြန်တော့ပေါ်ပြန်တော့စဉ်းသုံးပြန်တော့ဒါအုပ်စေတာဒိဋ္ဌိမရှိဘူးလို့ဆိုရဲဖြတ်ပါ යි ဒါဆိုတဏှာဒေါသမ
ဖြစ်နေဘူးလားဆိုဖြစ်နေတယ်ဘာရောက်ဖြစ်လို့မသိလို့နှလုံးသွင်းမှားပြီးဖြစ်တယ်ဒါပဲမသိတာဝိစာနှလုံးသွင်းမှားတာသင်္ခါရပြီးသွားပြီအဲ့ဒါမသိဘူးနဲ့နှလုံးသွင်းမှားမှုကြောင့်ဒုဒေါသတွေဖြစ်ပေါ်လာရတယ်ဒုတနာတွေဖြစ်ပေါ်လာရတယ်ဆိုရင်ဦးဇင်းတို့အခုရိုးရိုးရင်ထဲမှာသိပြီးတော့နှလုံးသွင်းမှန်ခဲ့ရင်ဒုတနာဒေါသတွေဖြစ်เสียအကြောင်းမရှိတော့ပြီးသွားပြီအဲ့ဒါဆိုတာဒါကြောင့်တဏှာဒေါသဖြစ်ပေါ်လာတဲ့အခါမှာတဏှာဖြစ်ဖြစ်ဒေါသဖြစ်ဖြစ်လို့တရားချုပ်လို့မရပါဘူးဘုရားနဲ့ဘုန်းကြီးဒါလေးကိုပြန်သိမ်းပါမယ်ဘုဟုယောဂီများပါတယ်ခဲ့အဲ့တော့ရှားရှားယောဂီများပါတယ်ခဲ့ဒါလေးသိအောင်လို့ပါအဲ့တော့ဘုဟုဆိုကြီးကပြောတယ်ကိုကမောကြီးအရင်ကတော့တစ်ကိုနှိမ့်နေမိအောင်ရှုရှင်းရဖြစ်ဖြစ်နောက်ကမဲ့ဘောဒီလိုလေးတင်တာပေါ့အမျိုးစိတ်တွေကြားစိတ်တွေနှာစိတ်တွေရေစိတ်တွေထီးစိတ်တွေဘာညာပေါ့သူပြောတဲ့အတိုင်းအဲ့လိုစိတ်ချောက်မှုဖြစ်ဖြစ်နေအောင်နောက်ကနေညင်နဲ့ရှုအရှိရပေါ်လာတဲ့စိတ်တွေကအဖြစ်ပြီးဖြစ်တဲ့သဘောပဲပုဂ္ဂိုလ်တ attva မဟုတ်ဘူးပဲဒီလိုရှင်းစိတ်ကိုနောက်နေမိနောက်စိတ်နေမိအောင်ရှုရှင်းစိတ်ကိုနှင်းနေမိအောင်ရှုတာဝိပဿနာရှင်းအသေးကိုနောက်အနေနဲ့ရှုတာဝိပဿနာဒီလိုဘုရားဆရာတော်ဟောခဲ့တာအဲတော့တစ်ကိုနှင်းနေမိအောင်ရှုတာရှင်းရဖြစ်ပေါ်လာတဲ့စိတ်တွေခံစားချက်တွေကိုနောက်ကညံနဲ့မြင်အောင်ရှုပါသူဒီလိုသိတယ်ဒါဘုရားဆရာကပထမဟောခွက်ကိုအဒုတိယဟောခွက်ဘယ်လိုလာလဲနော်အဲဒီတော့တစ်ကိုနည်းနည်းမိအောင်ရှုလို့ဆရာဘုန်းကြီးကသင်လိုက်တယ်အခုညံအခုနားလေလာမဆိုတော့ယောဂီနားလေအောင်ပြောတာလားသူနားလေအောင်ပြောတာလားအဲဆရာတော်သူနားလေအောင်ပြောတာအခုနားလေလာတော့သင်တော့အဲ့လိုမဟုတ်တော့ဘူးတဲ့ပြင်မရှိတာကိုနည်းနည်းမိအောင်ရှုရှင်းရစိတ်တွေဖြစ်တယ်ဘူအာယုန်တော်လာတိုက်တဲ့ခါမှာစိတ်တွေခံစားချက်တွေမဖြစ်ဘူးလားဖြစ်တာဖြစ်တယ်အဲ့လိုစိတ်တွေခံစားချက်တွေဖြစ်တဲ့ခါမှာအဲ့စိတ်တွေခံစားချက်တွေကနောက်ကစိတ်တည်နှခုပြန်မဖြစ်နိုင်လို့ရှင်းစိတ်ကဖြစ်ပြီးပြည့်ပြည့်ခါမှာရှင်းစိတ်ဖြစ်ပြီးပြည့်ပြီးမှနောက်စိတ်ကပေါ်လို့ရတာဟုတ်ပြီနော်အဲ့တော့အချုခံဖြစ်နေတော့မှအချုညာဒီပေါ်လို့မရဘူးဒါတရားသဘောတရားလို့ပေါ့အဲ့တော့ဆိုလိုတာကရှင်းရပေါ်လာတဲ့စိတ်တွေဝေနာရဖြစ်ပြီးပြည့်ပြီးမှနောက်ကအချုနဲ့ညာဟာပေါ်လို့ရဒါကြောင့်ရှင်းရစိတ်တွေဝေနာရကိုနောက်ကညာကမတွေ့စေနဲ့ကွာစိတ်ရှုလို့စိတ်မတွေ့ရဘူးတဲ့ဝေနာရှုလို့ဝေနာမတွေ့ရဘူးစိတ်ကိုရှုရင်စိတ်မရှိတာသိမှဝိပဿနာလို့ပြောင်းပေါ်လာနော်ဝေဒနာရှိရင်ဝေဒနာမရှိတာကိုသိမှဝိပဿနာအဲ့တော့ရှင်းရဖြစ်ပေါ်လာတဲ့တရားကိုမရှိတာသိတာဝိပဿနာဖြစ်ပေါ်လာတဲ့တရားတွေကိုတည့်တဲ့စိတ်ကိုမတွေ့သေးနဲ့ဝေဒနာကိုမတွေ့သေးနဲ့ရုပ်ကိုမတွေ့သေးနဲ့ဒုစိတ်တွေဝေဒနာတွေဖြစ်ပေါ်လာတဲ့တရားတွေဉာဏ်စိတ်ရှားတဲ့ခန္ဓာ၅ပါးတွေဖြစ်ပေါ်လာရင်ဘူတာအေးတာတွေခိုက်တာခဲတာတွေနာကျင်တာတွေဒါခန္ဓာကိုယ်ကြီးတဘာဝတွေအချမ်းသာဒုက္ခတွေပေါ်လာတယ်သူ့ရှိရင်မရှိတာတွေ့ရင်ဝိပဿနာကွာလို့ဒီလိုပြောပြီးတော့ဟောတယ်ပထမတစ်ခွက်ကသိမရှိတာကိုလည်းမရောရှုရှင်းရဖြစ်ပြနောက်ကမဲ့ဒီလိုဟောတယ်နောက်နားလည်လာတော့အဲ့လိုသင်တာမဟုတ်ဘူးလေမရှိတာကိုသိတာဝိပဿနာခြေရာစိတ်တွေခံစားချက်တွေရုပ်တွေဖြစ်ပြီးပြသွားတယ်နောက်ကစိတ်ကရှိတဲ့အခါမှာစိတ်တွေဝင်လာလို့မတွေ့နိုင်ဘူးစိတ်တခုပြန်ပြည့်လို့မရှိတာသိတာဝိပဿနာလို့ပြောင်းပေါ်တယ်ကောင်းပြီအဲ့ဒါတရားဖြစ်လာဆိုမဖြစ်သေးဘူးအဲ့ဒါမဟုတ်ဘူးယောဂီသိရပါမယ်မဟုတ်ဘူးကမ္မထမ်းဆရာအဲ့ဒါကိုကြွန့်ကျင်ရပါမယ်အဲ့ဒါတရားမဖြစ်သေးဘူးနောက်ဆုံးပါတယ်နောက်ဆုံးတစ်ခွက်ဟောတယ်နောက်ဆုံးအဲ့ပရိနိဗ္ဗာန်ပြုခံနေမှာဖြတ်တော်မူခံနေမှာနောက်ဆုံးတစ်ခွက်ဟောတယ်60နဲ့တက်ဟောဝယ်ပေါ့နော်မတ်စင်43နဲ့မှာပါတယ်အဲ့ဒါသူဟောခွက်ထဲမှာပါပြောလဲဆိုကိလေသာကြောင့်ဖြစ်သောဖြစ်ပြဒုက္ခဟာမလူချင်တော့ဘူးဆိုရင်ဆုံးတယ်ကွာဒီလိုဟောတယ်အဲ့တော့ဖြစ်ပြနှမျိုးဖြစ်တာအာယုံ द्वार တိုက်လို့ဖြစ်တဲ့ဖြစ်ပြရယ်ကိလေသာကြောင့်ဖြစ်တဲ့ဖြစ်ပြရယ်ဖြစ်ပြပဲနှမျိုးထွက်လာအဲ့တော့သူကပြောခဲ့တယ်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးလို့မသိခဲ့ဘူးလားသိခဲ့တာတကယ်လေဒါတို့ကဘယ်ဖြစ်ပြကိုမုံရပါကိလေသာကြောင့်ဖြစ်တဲ့ဖြစ်ပျက်ကိုမောဝါပါသူ့ကိုမလို့ရင်တော့ဘူးဒီကိလေသာနဲ့ပြုလို့ဒီဒါနှစ်သက်ဆရာနှစ်သက်ဆရာလို့နှလုံးသွင်းလို့ဖြစ်ပေါ်လာပြီးကိုယ်စိတ်ကိုဒုက္ခပေးနေရဆိုရင်ဒါနှစ်သက်ဆရာနှစ်သက်ဆရာလို့နှလုံးမသွင်းရင်ဒါချစ်ဆရာဒါမုန်းဆရာလို့ကိုယ်စိတ်ကဝိညာဉ်ပုံပြီးနှလုံးမသွင်းရင်တော့ကိလေသာနဲ့နှလုံးသွင်းလို့ဖြစ်ပေါ်လာတဲ့ဒုဥပါဒခန္ဓာနိုင်ယုတ်တူတော့ဖြစ်ဖြစ်ဟာမချုပ်ငြင်းရဘူးလားချုပ်ငြင်းရအဲချုပ်ငြင်းရမယ်အဲ့တော့ရှုလို့ငြင်းတာလားမပြုတ်မှငြင်းတာဟုတ်တယ်ယနေ့တရားလောကဦးဇင်းတို့တရားလောကကြီးဟာချုမငိမ့်ပဲရှင်းနေဟုတ်တယ်ဒါကြောင့်အဝိဇ္ဇာအခုပြိဿသုံးပါးကိုဆိုတဲ့အခါကျတော့အဝိဇ္ဇာဖြစ်စရာသင်္ခါရလို့မပြောဘူးလားပြောလားမသိလို့ပြုတ်လို့ပြီးတော့ရှင်းရနေရဲ့လို့မဆိုဘူးလားဆိုလားဟုတ်ပြီနော်တရားဒီလိုလာတာနော်ဘာလဲတော့မသိလို့ပြုတ်လို့ပြီးတော့ဘုသောကပြိနေဝါဘုဆွေးမှုဘုကျွေးမှုတွေမရဘူးလားရဆင်းရှင်းရဲ့ကိုရှင်းရဲ့ဒီအားလုံးမတွေ့ကြုံနေရဘူးလားတွေ့ကြုံနေရလားအဲ့တော့စိတ်ဆင်းရဲကိုယ်ဆင်းရဲတွေ့ရတယ်ဆိုတာသိလို့ပြုပြီးတော့ဆင်းရဲတာလားမသိလို့ပြုပြီးဆင်းရဲတာသိလို့ပြုပြီးဆင်းရဲတာအဲကောင်းပြီမသိလို့ပြုပြီးဆင်းရဲနေရဆိုရင်သိပြီးတော့မပြုရင်ဒုဆင်းရဲဒုက္ခမငြိမ်းရဘူးလားငြိမ်းရမှာလား
။အပရိသတ်ဘုရားအဲ့လိုရပါလေ။မသိလို့ပြုပြီးစင်းရနေဆိုရင်သိလို့မပြုဘဲနေတတ်ခဲ့ရင်ခြားသာသူကအမရဘူးလားရပါလား။ရပါ။အခုတော့တရားအဲ့လိုမဟုတ်ဘူးခါကဦးဇင်းကလိုက်ရှုပါခြားသာမယ်လို့မထင်နေဘူးလားထင်နေလား။အဲ့တော့ဘုန်းကြီးပထမလေးကဆိုတာသင်ဆက်ခန္ဓာလဲရှုရတာမဟုတ်ဘူးဥပါဒနဲ့ခန္ဓာလဲလိုက်ရှုရတာမဟုတ်ဘူးမပြုတ်မှဒုက္ခငြိမ်းတာအဲ့လိုပြောတာနားလည်သိချင်တယ်နော်တာဝပေါ်ရောဒီနည်းညာထပ်ပြောရမှာပေါ့တော်တော်များများပေါ်ရောပြောကြရရှိပါလေအဲ့တော့ကြည့်အောင်ဒါဆိုဘုန်းကြီးဆရာကြီးဟောပါသည်ပထမတစ်ကိုနင်းနေမိအောင်ရှုလို့မသင်ငယ်ဘူးလားသင်ခဲ့တာဟောနောက်တစ်ချက်ကြပါတော့တင်းမရှိတာကိုနင်းနေမိအောင်ရှုမရှိတာသိမှဝိပဿနာလို့မသင်ဘူးလားသင်တာအဲ့ဒုတိယဟောပဲနောက်ဆုံးဟောကဘယ်နဲ့နော်ကိလေသာကြောင့်ဖြစ်သောဖြစ်ပြဒုက္ခဟာမလို့ခြင်းရင်မဆုံးမှုလေလားဆုံးတယ်လားဆုံးတယ်မြင်ကြားနံသားတွေကဆုံးနိုင်ပါ့မလားမဆုံးဘူးကို့အလိုဆန္ဒတစ်ခုနဲ့တခါလေမတဏှာနဲ့တွေးနေရမရှိဘူးလားရှိတာတခါလေဒေါသနဲ့ငါ့ဘုံမကောင်းဘူးကောင်းဘူးဆိုပြီးစိတ်ကနှလုံးသွင်းပြီးတော့မသိမှုဖုံးပြီးတော့တွေးနေတာကြားနေတာမရှိဘူးလားရှိတာဘုန်းကြီးရုပ်ရည်လိုပြောပြမယ်တခါလေတယောက်တည်းအတန်အိတ်မတွေးဘူးလားတွေးနေတာအရာပြောနားလေအောင်ပေါ်လေအောင်ပြောရတော့တယောက်တည်းစကားပြောတယ်ပေါ့ပြောတဲ့စကားပြောလို့ဦးစီးရေတပြိ့တော့အယူမှမဟုတ်တာဟုတ်တယ်အပြင်မှာအတတ်မတွေ့ဘူးစိတ်ထဲမှာတယောက်တည်းစကားပြောနေတာဒါကြေးတယောက်တည်းတဏှာနဲ့စကားမပြောဘူးလားပြောတယ်ခိုင်းမှာဒေါသနဲ့စကားမပြောဘူးလားအဲ့တဏှာနဲ့ပြောနေတာဒေါသနဲ့ပြောနေတာကိုစာရွက်ပေါ်ချရေးရင်စကားလုံးတွေမထွက်ဘူးလားထွက်မလားထွက်မယ်ဒါပေမဲ့စိတ်ထဲမှာအဲ့တော့စာရွက်ပေါ်မှာချပြီးတော့သူတဏှာနဲ့တွေးလိုက်တဲ့အခါမှာတဏှာနဲ့စကားပြောတဲ့အခါမှာအခါမှာဒေါသနဲ့တွေးဒေါသနဲ့စကားပြောလိုက်တဲ့အခါမှာစကလုံးနေစာရွက်ပေါ်မှာအပြင်မှာထုတ်ပြီးတော့အတွင်းထဲမှာကျတော့စကလုံးနေမထွက်ဘူးခန္ဓာတွေထွက်လာတယ်။ဟုတ်ပြီနော်တဏှာနဲ့စကားပြောနေတဲ့ခန္ဓာတွေမပေါ်လာဘူးလားပေါ်လာလား။ပေါ်လာတယ်ဒေါသနဲ့စကားပြောတဲ့ခန္ဓာမပေါ်လာဘူးလားပေါ်လာလား။အေးအဲ့ဒါတဏှာဒေါသတိဆိုဥပါဒံကြောင့်ပေါ်လာမလို့ဥပါဒံနဲ့ခန္ဓာတဏှာဒေါသဆိုတဲ့နံတရားကြောင့်ဖြစ်တာမလို့နံယုံစိတ်ရဲ့အတွင်းထဲမှာမဖြစ်လာဘူးလားဖြစ်လာလား။အေးကိုတဏှာနဲ့တွေ့ရင်သူခန္ဓာကိုမတွေ့ရဘူးလားတွေ့ရလား။တွေ့ရတယ်ကိုဒေါသနဲ့တွေ့နေဒုက္ခနာကိုမတွေ့ရဘူးလားတွေ့ရတယ်ဟုတ်တယ်အဲ့ခါနာကိလေသာနဲ့တွေးလို့ဖြစ်တဲ့ဖြစ်ပြတော့ဒါတဏှာဖြစ်စရာနေနဲ့နှလုံးမသွင်းရင်ဒုက္ခနာဖြစ်ပေါ်လာစရာအကြောင်းဟုတ်တယ်အဲ့တော့ပြုလို့ဖြစ်နေတဲ့ဖြစ်ပြမပြုရင်ဆိုဖြစ်ဖြစ်ငြိမ်းတယ်ဒါဘုန်းကြီးဆရာတော်အားလုံးကိလေသာနဲ့ပြုတဲ့ဖြစ်ဖြစ်ကဒုက္ခပေးနေဆိုရင်တို့ဒုက္ခပေးမှသည်ဒုက္ခနာကိုဖြစ်စေတဲ့ကိလေသာကိုမပြုဘဲနေတတ်လာရင်ဒုက္ခကျုပ်ပါလေကွာဒီလိုဟောရဟောပဲကိုမသိချောင်းမတွေ့ချာတော့တရားတွေလုတ်ပြန်လုတ်ညားတော့လည်းပဲနီးမမှန်တော့လမ်းမမှန်တော့ထိုးစရာပြောတယ်တော့တကယ်တတိမသိတဲ့ခါကျတော့ဟောခွက်ကိုချုပ်ခွေးသွားနော်နားလည်းမရှိတဲ့ခါကျတော့တရားဖြောင်းဖြောင်းတန်းတန်းရမယ်တရားမရနိုင်တော့အဲ့တော့ဆိုလိုတာကကိလေသာသည်ဒေါသသည်အမြဲတမ်းကြီးတဲ့တရားမဟုတ်ဘူးတဏှာသည်အမြဲတမ်းကြီးတဲ့တရားမဟုတ်ဘူးမသိလို့နှလုံးသွင်းမှမှဖြစ်ပေါ်လာတဲ့တရားမျိုးဒါတော့ဘုန်းကြီးရဲ့ကျိုးအားလေးစာလို့ပြောတယ်အနုတ္တိယကိလေသာတဲ့စိတ်ထဲမှာကိန်းနေတာတဲ့ကန့်နေတာတဲ့ဟောမိရှိဘုန်းနဲ့ရမ်းစာလို့လေကျိုးကြောင်းမှာပေါ့နော်အာမဟုတ်ဘူးကိလေသာဆိုခုတော့မဖြစ်သေးဘူးဘောကွာအေးခုမင်းတို့ဘုန်းကြီးကမှပြောလို့ခုတော့မဖြစ်သေးဘူးဘောကွာဒါပေမဲ့သူအားလေးအကြောင်းတိုက်တယ်ဖြစ်တယ်လို့ပြောတဲ့ဆရာဟောတဲ့ဆရာနဲ့တွေ့တယ်ဆိုပြီးတော့ဒါတော့တရားဆွေးနေအေးကိလေသာခုတော့မဖြစ်ဘူးဘောကွာဟေးမောင်ရအကြောင်းတိုက်တယ်ဒီမဲ့ငါတို့ကတော့တူတော့ကဒါပေမဲ့ညီတို့ညီမတို့ကကိလေသာဆိုတာဒီအခုတော့မဖြစ်ဘူးဘောကွာအကြောင်းတိုက်ဆိုင်ဖြစ်တတ်တယ်လို့ပြောတဲ့ဆရာသမားတွေဒါအဲ့လိုပုံစံတွေမတွေ့တယ်ဘူးလားတွေ့တယ်လားဒီကိလေသာဆိုတာမှတော့အကြောင်းတိုက်ဆိုင်လို့ဖြစ်တာလည်းမဟုတ်ဘူးဟုတ်ပြီနော်မသိလို့နှလုံးသွင်းသွားပြီးဖြစ်တာအဲ့တော့ပြောပြတော့သိရတယ်ဒါကြိုက်ပါလေမျက်စိနဲ့အစင်းကိုမြင်တယ်လေဟုတ်ပြီနော်နားနဲ့အတန်တွေကိုကြားလားကြားလားအဲဘုန်းကြီးကုမြင်လို့ရှိအခုညီမလေးတွေအခုအမတွေမြင်တာဘောလို့ကဲအဲ့တိုက်ဆိုင်တာပဲလေအမတိုက်ဆိုင်နေတာပဲတိုက်ဆိုင်နေတဲ့နာပြည့်ဒီဘုန်းကြီးသေသွားပါဘူးညသေသွားပါဘူးတိုက်ဆိုင်လို့ဖြစ်တာမဟုတ်ဘူးဒီမှာနှလုံးသွင်းပါလို့ဖြစ်ရတာဟုတ်ပြီမလားအေဘောကတောင်းတောင်းကြီးဟိုလီလီဒါတနာဖြစ်စရာလို့စိတ်ကနှလုံးသွင်းကြံစီတော့မှတနာမဖြစ်ရဘူးလားဖြစ်ရဖြစ်ရတာအဲ့လိုဖြစ်ရတာအဲ့တော့တနာကအကြောင်းတိုက်ဆိုင်တိုင်းဖြစ်နေတဲ့တရားမဟုတ်ဘူးအဲ့တော့ကောင်းပြီတနာဒီခုတော့မဖြစ်ဘူးပေါ့အကြောင်းတိုက်ဆိုင်ဖြစ်တတ်တယ်ဆိုတာလေအမြင်မှမရှိတာပါအကြောင်းတိုက်ဆိုင်လို့မဖြစ်ပါဘူးနှလုံးသွင်းမှားမှဖြစ်ပေါ်လာတဲ့တရားဒါပေမဲ့ပြောရင်တော့တဏှာဒေါသဒီဘလို့ဖြစ်တော့ရှိလို့ဖြစ်နေရလားရှိလို့ဖြစ်နေရတဲ့တရားလည်းမဟုတ်ဘူးဒါဆိုအနုတ္တိယကိလေသာဆိုတာကိန်းနေတဲ့တရားဟောသဘောပြောတယ်အမိချင်းနဲ့ရမ်းစာလို့ပေါ့ကွာဟောတို့ငယ်တော့မိချင်းဘုံလေးတွေရှိတယ်လေမိချင်းဘုံလေးနဲ့ရမ်းစာလေးနဲ့အမတိုက်ဆိုင်တော့ကိလေသာမရှိသေးဘူးပေါ့ကွာလေမိချင်းနဲ့ရမ်းစာလို့ပေါ့သူ့ဖြစ်စရာကိလေသာတက်လေးတွေဟာတဲ့ဟိုမိချင်းစာထဲမှာမ
ီချစ်ဘုံလေးမှာရှိနေတော့ထပ်လိုက်တဲ့ခါကျတော့မိတော့တယ်လို့ဘောကွာအနုဒိယကိနေတာဆိုတော့အเจ้าတိုက်ဆိုင်ထပ်ဖြစ်တဲ့ကွာလို့ဒရိုဒိုဆီယာတို့ဒီရှိကဟောပြောခဲ့ပါတယ်။ဒါကြောင့်အရှင်တို့ကပြောပြောတာမဟုတ်ပါဘူး။အဲ့ဒီမှာလွဲနေပါတယ်။မိချစ်ဆံကတော့တောက်ပါတယ်။အခုအစင်းယောက်ျားရဲ့အစင်းမိန်းမရဲ့အစင်းယောက်ျားလို့မိန်းမလို့မြင်နိုင်ကိလေသာဖြစ်လို့မရဘူးဒါဆိုတချို့အိမ်တော်ရှိပါတယ်အခုအပြူလူပြူရှိပါတယ်အခုယောက်ျားရဲ့အစ်မြင်တိုင်းသူအမျိုးသမီးနှမငယ်တို့ရင်ထဲမှာသမီးတို့ရင်ထဲမှာကဲတနာစိတ်ကဖြစ်သလားဖြစ်ပါဘူးဟောမဖြစ်ပါဘူးကဲကိုယ့်အိမ်မှာသမီးများရှိတယ်ကိုယ့်အိမ်မှာယောက်ျားရှိတယ်ယောက်ျားမြင်တိုင်းတနာစိတ်တွေများဖြစ်နေသလားဖြစ်ပါဘူးကိုယ့်သမီးများမြင်တိုင်းရောအတူတူကကျွမ်းကပ်ပြီးအသားအသီးတွေကလည်းအိတ်နေရပါပဲကဲကိုယ့်မှာတိုက်ဆိုင်တိုင်းတနာဖြစ်ပါသလားအဲကိုယ်ကနှလုံးသွင်းမှတော့တနာဖြစ်စရာလို့မစ်သက်စရာလို့ကိုယ်စိတ်ကမသိဘူးဖုံးပြီးတော့ကိုယ်စိတ်ကနှလုံးသွင်းတဲ့ခါကျမှတယောက်တည်းစကားပြောလိုက်တဲ့ခါကျတော့မှခန္ဓာစိတ်တွေမပေါ်လာဘူးလားပေါ်လာဟုတ်တယ်အဲ့ဒါပေါ်လာတော့မှအဲ့ခန္ဓာပေါ်လာတော့မှတော့တဏှာမလိုက်ဘူးလားလိုက်တာဒီအဲ့တဏှာကအဲ့လိုဖြစ်တာဒေါသလည်းအဲ့လိုပဲနော် तू ကကိုယ်ကိုဆွဲတယ်ဆိုတယ်မကောင်းတဲ့ပြင်ပြောတယ်ကိုယ့်ပြည်တွေပြောတယ်ကိုယ့်မှာမရှိတဲ့ပြည်တွေ तू ကပြောတယ်အဲ့ကောင်ကအဲ့ပုဂ္ဂိုလ်တို့ရဲ့အာယုံကကိုယ်စိတ်ကမှပြန်မထင်လာတာဘူးလားထင်လာတတ်လားထင်လာတတ်တယ်မသိဘူးကအော်ဒီပုဂ္ဂိုလ်ကငါမကောင်းပြောသူပဲလို့ဝိဇ္ဇာဖို့ပြီးအာယုံရှိမတင်ဘူးလားထင်တာ။အော်ဒီလိုပြောရနေချင်းဆိုရနေချင်းငါဒီလိုကောင်းရတာလို့ကိုယ်စိတ်ကတက်ကတာနှလုံးမသွင်းဘူးလားတွဲလား။ငါတယောက်တည်းစကားမပြောဘူးလားပြောလား။အတယောက်တည်းလည်းအဲ့တော့မသိမနစ်သက်မှုနဲ့မသိမတဲ့နှလုံးသွင်းပြီးတော့စကားလည်းပြောလိုက်ရောကိုယ်စိတ်အတွင်းပိုင်းထဲမှာကိုယ်ဒေါသတဲ့နှလုံးသွင်းလို့ဖြစ်ပေါ်လာတဲ့ခန္ဓာတစ်ခုမပေါ်လာဘူးလားပေါ်လား။အဲ့အဲ့ခန္ဓာကဘာခန္ဓာလို့ပြောလဲ။ဘူဝရနဲ့ခန္ဓာအားလုံးပြောကြည့်ပါဘာခန္ဓာ။အဲ့အဲ့ခန္ဓာပေါ်လာမှတော့ကဒေါသထိန်းလို့ရသေးလား။အထက်ကကမပေါက်ခွဲဘူးလားပေါက်ခွဲတာဒါဆိုကိုယ့်ရဲ့ဒေါသကြီးအပြင်ဘက်ကကိုယ်မကောင်းပြောတဲ့ဒီမှာသွားဖြစ်တာလားကိုယ်ကဒေါသဖြစ်စရာလို့နှလုံးသွင်းမှဒေါသပေါ်လာတာဒေါသဖြစ်စရာလို့နှလုံးသွင်းတော့မှဒေါသမပေါ်ဘူးလားပေါ်လာဒါဆိုကိုယ့်ရဲ့ဒေါသကြီးအပြင်ကလူပေါ်မှာသွားဖြစ်တာလားကိုယ်စိတ်ကနှလုံးသွင်းတဲ့ခန္ဓာပေါ်မှာပေါ်လာတာအေးအဲ့ခန္ဓာမဖြစ်ရင်ဒေါသဖြစ်စရာအကြောင်းဟေးဒါကြောင့်မို့ဒါဆိုခေါင်းကြီးပြောင်းပြောမယ်တဏ္ဍာဒေါသသည်အခုတော့မဖြစ်သေးဘူးအကြောင်းတိုက်ဆိုင်ဖြစ်တဲ့တရားလားနှလုံးသွင်းမှလို့ဖြစ်တဲ့တရားလားဖြစ်ပါလို့ဖြစ်ပါတယ်ဒီကုသကတော့တိအတိညာတော့အတိညာရှိတယ်မတိတော့နှလုံးသွင်းမှပြီးတော့တဏ္ဍာဒေါသဖြစ်ရတယ်တကယ်လို့တိပြီးတော့နှလုံးသွင်းမှရင်ဒုတဏ္ဍာဒေါသဖြစ်เสียအကြောင်းအေးတရားရိုးရိုးလေးပဲလို့နားလည်းလို့မရဘူးလားရရတယ်ကောင်းပြီအဲ့တော့သမာဓိဋ္ဌိဆိုတာပါလေဒါလို့ပြောချက်တာသမာဓိဋ္ဌိဆိုတာပါလေအမြင်မှဆိုပါလေ feeling power နောက်တန်းကဒီလိုလေးပြောတယ်ဗုဒ္ဓဘာသာနောက်တန်းကပညာရှင်ကစာရေးတာကောင်းတယ်အဲ့တို့ဆိုရင်တော့စာရေးသူတွေမှာဟောဘုန်းကြီးကနောက်သမာဓိတိသမာဓိတိဗန္ဒီဝသတိကိတ္တဝတ္တာနုခောသမာနောက်ကိတ္တဝတ္တာနုခောသမာဓိတိဘုသောဘဂဝတာသမာဓိတိလို့ပြောနေတယ်ရှင်ပြရဲ့သမာဓိတိသမာဓိတိလို့နော်ပြောနေကြတယ်လောကထဲမှာအဲ့တော့ကိတ္တဝတ္တာနုခောဘယ်မြောက်လို့ဆိုအတိုင်းဒီမာနနဲ့သိရင်သမာဓိတိသမာဓိတိလို့ဘဂဝတာမြတ်စွာဘုရားသည်ဘုဒ္ဓါနုခောဟောတော်မူပါသည်လို့အဲ့လိုမိတဲ့ခါကျတော့မြတ်စွာဘုရားဆာလို့ပြောတာဒုက္ခဉာဏံဒုက္ခသမုဒိဉာဏံဒုက္ခညောရိဉာဏံဒုက္ခညောရကာမိတိပြိပရာဉာဏံအရာဝုစီသမာဓိတိဒီလိုပြောသစ္စာလေးပါးသိတာသမာဓိတိပဲလို့ပြောတယ်ဒါပေမဲ့အဲ့ချိန်မှာ तू ကစကလုံးရကြောင်းနေတယ်အရင်ဤစိတ်ဝင်စားရမကောင်းဘူးဖြစ်နေတယ်ကိုယ်စိတ်ထဲမှာအဲ့တော့ဟောပြောလိုက်တယ်နောက်နေ့ healing power healing power ဆိုတာစိတ်မှာဖြစ်တဲ့အယူမကြောင့်ဖြစ်တဲ့ကြည်လင်သာကြောင့်ဖြစ်တဲ့စိတ်မှာဖြစ်တဲ့ဒဏ်ရာဒဏ်ချက်တွေကိုဟိလင်းကုစားတတ်တဲ့သတိရှိပါပဲ။ဒါဒီလိုနဲ့သူကသင်စားပြော။သမာဓိဆိုတာဘာလဲ။အမြင်မှာအသိမှာဆိုတာဘလို့ဘာအကျဉ်းကျေးဇူးရှိလဲ။ကဲကောင်းပြီတရားတွေနားတယ်၊တရားတွေဆွေးနွေးတယ်၊တရားတွေမေးမြန်းတယ်။အဲတရားတွေဆွေးနွေးမေးမြန်းတော့ဘာဖြစ်လာ။အမြင်မှာဖြစ်လာတယ်။မှန်သောပညာ။သမာဆိုတာမှန်လား။ဒိဋ္ဌိဆိုတာအမြင်အယူ။အမှန်သောယူဖြစ်သွားတယ်မှန်သောအမြင်ဖြစ်သွားတယ်အဲ့တော့မှန်သောအမြင်မှန်သောအယူသည်ဘယ်လိုသတ်သိရှိသလဲ healing power healing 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 လို့ပြောတော့ဗမာလိုပြောတော့ဗမာလိုပြောတော့ကုစားတတ်တဲ့သတ်သိရှိတယ် power တကူရှိတယ် power သတ်သိရှိတယ်အဲ့လိုပြောတာ power ဆိုတာတကူပေါ့သတ်သိကိုပြောတာပေါ့အဲ့တော့ call me ယူသားခြင်းသည်နော် honesty is power ယူသားရင်တကူပဲမလိညာနဲ့ဟာမဆောင်နဲ့ယောသားတဲ့ပုဂ္ဂိုလ်ကတကူရှိတယ်။မြေရှုံးမိုးပြန်သွားတာမဟုတ်ဘူး။ယောသားတဲ့ပုဂ္ဂိုလ်ကစိတ်မှာအင်အားကြီးတယ်။ငါမယောမသားမလို့ဘူး။မယောမသားမလို့တဲ့တရားမလို့။ဟန်ဆောင်လက်ပါခြင်းမရှိတဲ့တရားမလို့။ငါ့ကိုတစုံပြောပါဗျာ။ငါဟန်ဆောင်ထားတဲ့အဖြစ်ကိုသိသွားမလားလို့စိုးရိမ်နေရတဲ့သ
တော့ကမရှိဘူးယူသားရဲ့ကသူ့စိတ်ကရှင်းနေဒီဇုံရောကစုစုတကယ်ရင်းနေပေါ့မိသားစုတွေတယောက်ပါများရက်ကလေးကတယောက်ကစုစုပြောနေကိုကသွားလိုက်ဒီပုံကိုငါအเจ้าများပြောနေသလားငါတကယ်ရင်းနေစုကြံနေခဲ့ကိုကတယောက်လည်းထွက်သွားပဲဆိုရင်အဲသူတို့ငါအเจ้าများပြောပြီးကြံနေခဲ့မလားကြာလေစိတ်ကျမ်းမှာမလုံးဂျုံတဲ့သူဟာအဲ့လိုအတွေးဝင်မှားတော့အဲ့တော့သူများကိုပြစ်တင်မှုမစောပါနဲ့ဘာတွေပြောနေလို့လဲသွားမေးနေသူ့ခွေပြောနေတာပြောစီနောက်ကောလို့မဟုတ်ဘူးကြိုက်တာပြောပါစီကောင်းတာပြောတယ်ပြောစီမကောင်းတာပြောတယ်ပြောစီကိုမှရှိတဲ့အဖြစ်မရှိတဲ့အဖြစ်အကုန်ပြောစီသူ့လို့ပါသူ့နှလုံးသွင်းပါဘာတွေပြောနေတာလို့ငါအကြောင်းလို့သွားမေးနေတယ်မလို့ပါဘူးငါ့ရဲ့ဘာသာယူသားတယ်ငါပေါင်းတဲ့တကယ်ဘုံကယူသားတယ်ငါပါဝင်ခြင်းဘုံကငါမိသားစုဘုံကငါယူသားတယ်ယူသားတဲ့ကြောင့်ဒီဘက်ကငါ့မှာဒုဝါချက်ကိုပြောသည်ဖြစ်စီအပြစ်ကိုပြောသည်ဖြစ်စီငါဆိုင်ထဲမှာစိုးရိမ်နေစရာမလိုဘူးအဲ့ဒါယူသားသူရဲ့ရရှိခံစားတဲ့ကျမ်းသာပဲ။အမယောသားဦးစိတ်ထဲမှာတခုဖြစ်ကိုလုပ်တာတခုမြန်ကပြောနေမလားစိုးရင်နေတယ်။အဲစိုးရင်နေတဲ့စိတ်ဟာကိုယ့်ဘဝတည်းအဲဆုံးရှုံးခြင်းပဲ။အသူများတွေကပြောလို့ကိုယ့်ရင်ထဲမှာဆင်းရဲတာမဟုတ်ဘူး။ငါအကြောင်းများတခုပြောလေမလားလို့စိတ်ကစိုးရင်နေစိတ်။အကြောင်းကြတဲ့စိတ်အဲကိုယ့်အဖြစ်ကိုယောသားဝန်ခံလိုက်ဝန်ခံလိုက်လို့ရှိလို့ရှိကိုယ့်မှာအပြစ်မရှိဘူးဆိုရင်လည်းဘာပြောနေတော့လို့စဉ်းစားနေကြလားမလိုပါဘူး။ငါယောသားပြီးသားပဲ။ဒီလိုတွေးလို့အယောသားချင်းဒီကိုယ်ဝါနဲ့စိတ်ခေါ်ဟာစိတ်တွေတကောအဲ့လိုပဲပမာဒိဆိုပါတယ်ဟေးလီပါဝါအမြင်မှန်ဒီစိတ်မှာအယူမှားအသိမှားကြောင့်ဖြစ်တဲ့စိတ်မှာအယူမှားစိတ်ရဲ့အတွင်းပိုင်းတွေမှာနက်နက်ချိုင်ချိုင်စူးဝင်နေတာရှိတယ်အယူမှားတယ်ဥပမာဗာနဲ့တူတယ်ဆိုတော့ဆိုကြပါလို့ကွာဟိုတော်ရတော်နဲ့သွားရတယ်ပေါ့တော်ရတော်နဲ့သွားပြီးတော့သွားရင်လည်းခန္ဓာကိုယ်ဝါးစူးတယ်ပေါ့ညှောက်စူးတယ်ပေါ့အပေါ်ကိုစူးမယ်ခါကိုစူးမယ်အသာအတွင်းပိုင်းတနေရာကိုနက်နက်ချိုင်ချိုင်စူးဝင်သွားတဲ့အခါမှာတို့စုကကျန်နေတယ်တို့စုတို့ပြီးတော့တော်ရရပြန်လာဝါသားကသစ္စာအသားထဲမှာစူးပြီးကျန်နေခဲ့အဲ့လိုစူးကျန်နေခဲ့တဲ့ခါကျတော့နေသွဲတော့နေတော့အပေါ်ရဆေးပါးလေးအပေါ်ကနားတော့ချက်တယ်လို့ပဲနော်ဒါပေမဲ့အတွင်းထဲမှာတအားကြိုက်ခဲတာလည်းပြီးသေးလာတော့ဒီမှာဘာကျန်တယ်ညောင်းကကျန်နေတယ်အညောင်းကကျန်နေတယ်ညောင်းကကျန်နေခါကျတော့အတွင်းထဲမှာခန္ဓာကိုယ်ကထိတိုင်တိုင်းနားတယ်အင်မတန်မသက်သာတဲ့ဒုက္ခကိုခံစားရတယ်ဒီရဲအဲ့ခါမှာဆရာဝန်ကြီးသွားတယ်ဆရာဝန်မဟုတ်ဘူးအပေါ်ရဆေးလို့ရုံနဲ့မပြီးနိုင်ဘူးစေတော်ုံနဲ့မပြီးနိုင်ဘူးစေတော်ုံနဲ့မပြီးနိုင်ဘူးအတွင်းထဲမှာကန်ကြီးလိုက်တယ်ဟိုမှာသင်္သာဖြစ်ဖြစ်ဝါသဖြစ်ဖြစ်ညောင်းကကျန်းနေတယ်အဲ့တော့ဒီသီချာစနစ်တကျခွဲထုတ်ပြီးတော့မှညောင်းကိုထုတ်တော့မှအဲညောင်းဆိုးနေတဲ့ဒုက္ခတက်တာသွားနေတယ်ဒီလိုဆိုရင်တော့အပေါ်ရစီလင်းစီတော်ရင်တော့မပြောင်းနိုင်ဘူးခွဲထုတ်ရမှာအဲ့လိုလူနာလို့ပြောခဲ့ခွဲပါဆရာလူနာလည်းပြောတဲ့ခါမှာအသားကိုဓာတ်နဲ့ခွဲတယ်နောက်ခွဲတဲ့ခါမှာအင်မတန်နာခြင်းနဲ့အာဆရာကိုစိတ်ဆိုးတာပဲအဲ့ကနေတော့ညောင်းပွေတယ်နဲ့အဲ့ဘာလို့တော့အမွေရာတဲ့မှာညောင်းကိုအမွေရာအဲ့မှာအသားတို့ကိုခလိခါရောအင်မတန်နာကျင်တဲ့ဒေါသထွက်တာပေါ့အဲ့တော့ညောင်းပါသွားပြီဆိုတဲ့ခါကျတော့ဆေးထည့်သွားတယ်အသနုတက်လာအင်မတန်သက်သာလာဩအသနုတက်လာပြီသက်သာသွားတော့မှဩဆရာအတွင်းထဲကညောင်းကိုရအောင်ချာပြီးနှုတ်ပေးခဲ့လို့သာအသနုတက်ပြီးတော့ငါသက်သာရတာပဲဒီညောင်းတာမထွက်ခဲ့ဘူးဆိုရင်ငါအင်မတန်ဆင်းရဲနေမှာသူကသူညောင်းဆူးထားပြီးစဉ်းစားတာပေါ့အေးအဲ့လိုပဲဒါပေမဲ့ညောင်းကိုနှုတ်စင်ခါမှာတော့အင်မတန်နာကျင်လို့ဆရာကိုစိတ်ဆိုးတယ်။ခါလေးမှာတရားတွေဟောရတဲ့ခါမှာဦးဇင်းတို့လည်းဒီအမှန်ပြောရတဲ့ခါမှာအထဲမှာရှိနေတဲ့အရှူမားတို့ကိုညောက်သွားတော့ဆွန့်လို့ရတာ။ဒီခါလေးမှာကိုယ့်ရင်ထဲမှာအဲ့လိုညောက်နေရစူးနေတယ်။နောက်ဒီခါလေးမှာဖြစ်တတ်တယ်နော်အကုန်လုံးဆွဆွဲတော့မဟုတ်ဘူးနော်။လိုအပ်ချက်တွေမရှိနိုင်ဘူးလားရှိနိုင်လား။ရှိနေတော့အခုအမှန်ကိုပြောနေတဲ့ခါမှာဒီခါလေးမှာကိုယ်သဘောတရားလေးကိုကျင့်သုံးတာတွေမတိုက်ဆိုင်တဲ့ခါမှာစိတ်ထဲမှာပြန်မှန်းသွားတယ်မရှိတတ်ဘူးလားရှိတတ်လား။အဲပြန်မှန်းမယ်ပြန်မှန်းညားတော့လည်းသိချာနားထောင်ပါ။ဩစီအာဒီတော့ညောင်းကိုဆွဲနှုတ်နေတာဆိုတော့အပေါ်ရံဆေးလေးယုံနေတော့မရနိုင်ဘူးအဲ့ဒါမေတ္တာအကြောင်းပြောတယ်အဲ့ဒါအပေါ်ရံဆေးလေးနေတော့ဒီလားရှိပါဒါနဲ့ဒီကွာအဲ့ဒါအပေါ်ရံဆေးလေးနာခေါ်တယ်အယူမကိုယ့်ရင်ထဲကအယူမကိုရအောင်အတွင်းကြရနိုင်ထုတ်ပြီးဟေးဆိုရင်တော့ညောင်းပါအောင်နှုတ်တာဒါကိမှာကအဲ့အယူစတခုလေ့ကျင့်မှာပြုကျင့်မှာနှလုံးသွင်းမှာကြားနာပါဆွေးနွေးပါကြားလာတော့ကြိုက်ပြီးတော့ဆွဲနေရလို့ရှိတယ်တော့အဲ့ဒါညောင်းမထွက်တဲ့လူတွေဒူတယ်ခါမှာဦးဇင်းတို့ဖြစ်သေးချားဆရာသမားတွေကဖြစ်သေးအတိမှန်အမြင်မှောင်ဟောကြားလိုက်တဲ့ခါမှာခါမှာအဲ့လိုခံရခက်တဲ့တွေလေးရှိတတ်တယ်။ဘာလို့ညောင်းခွဲတာဟုတ်။ဟောပြီနော်။ဒီလိုလေးရောမဖြစ်တတ်ဘူးလားဖြစ်တတ်လား။ဟောကြိုးစားပြီးသိခံပြီးနားတော်မှုမလိုဘူးလားလို့လား။ဒါဆိုအဲ့တော့အမြင်မှန်အတိမှန်ပြီးစိတ်ကိုဒဏ်ရာရင်းရင်ထဲမှာအယူမားကအယူမားညောင်းကိုခွဲဆိုပြီးကုသရလို့စိတ်ထဲမှာဖြစ်တဲ့အဲ့တော့အယူမားညောင်းဆူးလို့ဆူးတဲ့ဒဏ်ရာရင်းအဲ့စိတ်ထဲမှာအဲ့လိုဖြစ်တဲ့တိုင်းကိုဆရာဝါခွဲသိပြီးတော့ညောင်းကိုထုတ်ပြီးကုသသလိုစိတ်မှာယူမားကြောင့်ဖြစ်တဲ့စိတ်မှာစူးနေတဲ့ဒဏ်ရာတွေကိုအမြင်မှန်အသိမှန်ဆိုတဲ့သမာဓိတွေဟာက
ခုစားတဲ့ခြင်းတတိရှိပါတယ်အလောကမှာအဆုံးဆုံးကစိတ်ကိုဒုက္ခပေးဆုံးဒဏ်ရာရဆုံးဆင်းရဲစေဆုံးတရားတွေပါလို့အယူမှားမယ်အမှန်စွာသိရင်တရားကိုမှန်စွာသိခဲ့ရင်မှန်စွာသိသောအတိစိတ်မှာဖြစ်နေတဲ့အယူမှားရောက်ဖြစ်တဲ့ဒဏ်ရာကိုခုစားနိုင်ခြင်းတတိမရှိလားရှိလားဒါကြောင့်ခြေကအချာဗုဒ္ဓရဲ့တရားကိုတတိကြရတဲ့အဲ့လိုပေါ့နော်အနောက်တိုင်းသားတွေမှာ healing power ဗုဒ္ဓဟောတဲ့သမာဓိတိအမြင်မှန်တည်းဟူသောမဂ်ကင်7ပါးသည် healing power ဘာလို့နှလုံးအိမ်မှာစူးနေတဲ့အယူမားကြောင့်ဖြစ်နေတဲ့စူးနေတဲ့အရာကိုထုတ်နှုတ်ပြီးကုစားနိုင်လို့နော်အဲ့တော့ကုစားနိုင်တဲ့တတိရှိလို့သမာဓိတိသည် healing power အယူမားကြောင့်ဖြစ်တဲ့ဒုက္ခကိုကုစားနိုင်တဲ့တတိရှိတယ်။လောဘကြောင့်ဖြစ်တဲ့ဒဏ်ရာတွေဒေါသကြောင့်ဖြစ်တဲ့ဒဏ်ရာတွေမာနကြောင့်ဖြစ်တဲ့ဒဏ်ရာတွေကိုအနာကျက်စေတယ်သမာဓိတိကမှန်စွာမြင်လာရင်ဒေါသဖြစ်မှုနည်းတာအနာကိုကျက်စေတယ်။အော်ဒါဒေါသဖြစ်စီမှာမဟုတ်ပဲလေ။ငါစိတ်ကအရှိချင်းနေတဲ့သဘောတရားပဲ။ဒီလိုဖိုင်းကိုစုပ်ကင်မှုကိုယ့်ရဲ့ခန္ဓာမှာအရှိတယ်ဒီဖိုင်းကိုစုပ်ကင်မှုကိုသူ့အမှန်မြင်တဲ့ဉာဏ်ကလွတ်လို့မရဘူးလားရလာ။ရလာတယ်။မသိတဲ့သူကမလွတ်နိုင်ဘူးနော်။ဒါကဘောမကောင်းဘူး။တစ်သက်လုံးမကြည်ဘူး။နော်ဘယ်တော့မှခွင့်မလွတ်နိုင်ဘူး။ဒီလိုစိတ်တွေမလာဘူးလားလာလား။အဲကဘာကြည်ရောဥရမ်းမကြည်ဘူးလို့စိတ်တွေကနေပြီးတော့အညိုးလေးအာဃာတတွေနဲ့မပြောဘူးလားပြောလား။အတွေ့အကြုံဖြစ်တဲ့ဦးလားဖြစ်တာလားဒါဆိုသူ့ရဲ့မကျေနပ်တဲ့စိတ်ဟာအပြင်းမာလားဥပါဒဏ်နဲ့ခန္ဓာကိုအရှိခင်းနေတာလားဥပါဒဏ်နဲ့ခန္ဓာကိုအရှိခင်းနေတာအေးကိုယ်စိတ်ကဖန်ပြီးတဲ့ခန္ဓာကိုအတင်းစုပ်ကင်ပြီးမလွတ်နိုင်ဘူးဖြစ်နေတာအဲ့တော့စိတ်ကအယူမားဆူဆူတာပေါ့စိတ်မှာဒဏ်ရာတွေဖြစ်တာပေါ့ညအိတ်မပြောဘူးဖြစ်တာပေါ့ဘယ်လူညာလဲတက်တွေခေါက်မကျေမနပ်တွေဖြစ်ညအိတ်လို့မရဘူးဒီလိုပြဿနာတွေတက်တာဒါအဲ့ဒါအမြင်မမှန်လို့ကိုယ်စိတ်ကဖန်ပြီးတဲ့ခန္ဓာကိုယ်စိတ်ကသူ့ဥပါဒဏ်ခန္ဓာကိုယံသူလို့တင်နေလို့အဲ့ရောမြတ်စွာဘုရားပြောတယ်သမာဓိဆိုတာကွာစိတ်မှာဖြစ်တဲ့ယောဂါတွေကိုကုစားတတ်တယ်အယူမှားကြောင့်ဖြစ်တဲ့ယောဂါကိုလည်းကုစားသတ်သာစေတတ်တယ်လောဘဒေါသကြောင့်ဖြစ်တဲ့ဒုက္ခတွေကိုကုစားပျောက်ကင်းသတ်သာစေတတ်လို့နော်သမာဓိလို့ခေါ်တာဒါဆိုအမြင်မှန်သည်တရားမှန်သည်ခြင်းသည်အများကြီးမသိဘူးအမြင်မှန်သည်တခြားသိရလားဒုက္ခနဲ့ဒုက္ခချုပ်အောင်သိရလားသမာဓိပါဘုရားရိုးရိုးသစ္စာလေးပါးကြီးပြောရင်မများဘူးလားများလားအင်္ဂါ7ပါးကြီးရေတွက်ရင်မများဘူးလားများလားကဲမမမြူရှိမယ်ခုတရားဟောတယ်ဘယ်နှမျိုးပဲဟောတော့ဘာနဲ့ဘာနဲ့ဟုတ်ပြီဒုက္ခနဲ့ဒုက္ခချုပ်ရောဟုတ်တယ်မှန်စွာသိရင်စိတ်မှာအဲအမြင်မှယူမှဒုက္ခသစ္စာဒုက္ခနဲ့ခန္ဓာကြောင့်ဖြစ်နေတဲ့ဒုက္ခပဲရတယ်မလွတ်မြောက်နိုင်ဘူးလားလွတ်မြောက်နိုင်တာစိတ်မှာဒုက္ခနဲ့ခန္ဓာကြောင့်ဖြစ်တဲ့ဒဏ်ရာယူကုစားလို့မရဘူးလားရဒုက္ခနဲ့ခန္ဓာအမိပြုပြီးတော့လောဘဒေါသစူးနေမစူးနေဘူးလားစူးနေတာစိတ်မှာဒဏ်ရာတွေမများဘူးလားညာရဲအဲ့ဒဏ်ရာတွေကိုအမှန်တိုင်းဒုက္ခနဲ့ဒုက္ခချုပ်ရအောင်သိနေတဲ့သမာဓိတည်းဒီဒဏ်ရာဒုက္ခကြောင့်ဖြစ်တဲ့ဒဏ်ရာတွေကိုဒုက္ခချုပ်ရအောင်သိနေခဲ့စိတ်ကိုကုစားလို့မရနိုင်ဘူးလားရနိုင်တာအေးရန်တို့ဒါကြောင့်လို့အမှန်မြင်တဲ့သမာဓိတည်းအယူမားကြောင့်ဖြစ်တဲ့ဒဏ်ရာအနဲ့ဆွေးကိုလည်းကြက်အောင်ကုစားနိုင်တယ်လောဘဒေါသကြောင့်ဖြစ်တဲ့စိတ်မှာဖြစ်တဲ့ဒဏ်ရာတွေကိုလည်းကုစားနိုင်တယ်အနာဝကျက်စေတဲ့သတ္တိရှိတယ်အဲ့တော့တရားသည်သမာဓိတည်းဒီဘာနဲ့ဘာကိုမြင်ရမလဲဒုက္ခနဲ့ဒုက္ခချုပ်ရာစိတ်ကိုမကုစားနိုင်ဘူးလားကုစားနိုင်တာအဲစိတ်မှာဒေါသကြောင့်ဖြစ်တဲ့ပြင်းမှန်းမှုတွေဆင်းရဲမှုတွေမတတ်တာနိုင်ဘူးလားတတ်တာနိုင်တာခန္ဓာကြောင့်ဖြစ်တဲ့ပူဆွေးမှုတွေငိုကြွေးမှုတွေမရတတ်နိုင်ဘူးလားရတတ်နိုင်တာအာအယူမားတူသောစူးကိုနှုတ်ပြလို့မရဘူးလားရလားအာအမြင်ရဆရာဝန်လားအမြင်မှန်တဲ့သမာဓိတည်းလားအမြင်မှန်တယ်ဆိုတော့အများကြီးမြင်ရမှာလားဒုက္ခနဲ့ဒုက္ခချုပ်အောင်မြင်မှာလားအဲဒုက္ခဆိုတော့သူလားငါလားဒုက္ခသစ္စာလားအဘိနောအဲဒုက္ခသစ္စာကိုသိခဲ့ရင်ဒုက္ခသစ္စာချုပ်ရအောင်မမြင်နိုင်ဘူးလားမြင်နိုင်ရပါလားအဲအမြင်မှန်ပြီးစိတ်မှာဖြစ်တဲ့ဒဏ်ရာကိုမသက်သာသေးဘူးလားသက်သာသေးလားအဲသက်သာသေးခြင်းသတိရှိပါလေတော့အဲလိုမြတ်စွာဘုရားရှင်ကိုလိုမြတ်တို့အမြင်မှန်ရပြီးတော့စိတ်မှာဖြစ်တဲ့ဒဏ်ရာကိုသက်သာသေးဖို့တရားဟောတဲ့အချိန်မှာယမကဆိုတဲ့ယဟန်တို့ဒါလေးပြောရအောင်အဲ့တော့ယမကဆိုရင်ယဟန်တရားယဟန်တပါးဟာသူဘာဖြစ်လဲဆိုတော့မြတ်စွာဘုရားဟောကြားတဲ့တရားကိုသူသိတယ်မြတ်စွာဘုရားဘယ်လိုဟောတော့ယထာကိနာသောဘိက္ခုကာယတဗေရာဥစ္စေတိဝိနတတိနာဟောတိပရမရဏာတိလို့သူကဒီလိုပြောတာပေါ့အဲ့တော့ဆိုလိုတာပါဠိကဘာပြောတာလဲနော်ယထာကိနာသောဘိက္ခုယထာကိနာသောအချင်းအာသောပုံပြီးတော့ယဟန်တာပုဂ္ဂိုလ်ဒီကိနာသောဆိုတာအာသောပုံပြီးတဏှာပုံပြီးဒေါသပုံပြီးမာနပုံပြီးပေါ့
ငါဆွေတနာဆွေမာနာဆွေကင်းပါပြီ။ဇရာတိနာသောအကျဉ်းရနာပုဂ္ဂိုလ်သည်ကာယတဖေးတာခန္ဓာကိုယ်ပျက်စီးသည်ဤခန္ဓာကိုယ်ပျက်စီးပြီးတဲ့နောက်မှာအုတ်စိတ်သတိပြက်လက်တဝိနသတိပြောက်လက်တနာဟောတိပရမရဏာနော်နာဟောတိပရမရဏာမရဏာမရဏာသိပြီးသည်ပရဏနောက်၌နာဟောတိမဖြစ်တော့ဘူးဆိုလိုတာယံကိစ္စပြီးသွားတဲ့အာဘောပုံသွားတဲ့ယန္တာသည်သိပြီးနောက်မှာမဖြစ်တော့ဘူးပြောက်တယ်ပြတ်တယ်အဲ့လိုမြတ်စွာဘုရားဟောတဲ့တရားကိုငါသိတယ်လို့ပြောယဟန်ကြီးလျှောက်ပြောနေတယ်။မကြည့်အောင်ရိုးရိုးစိတ်ထဲမှာလဲနော်အာဘောကိုပြီးတဲ့ယန္တာသည်ကိလေသာကင်းတဲ့ယန္တာသည်နောက်ဘဝမဖြစ်တော့ဘူးလို့အယူတွေအသိတွေမရှိနေကြဘူးလားရှိနေကြလားရှိနေကြတယ်ရှိနေကြတယ်နော်အဲ့ဒါဆိုလို့လားဟဲ့ဒါရဟန္တာဆိုတော့မဖြစ်တော့ဘူးလေဒီလိုရှိကြတယ်ဘုရားကစကားလေးစမ်းပြီးလို့ပြောတယ်ဘုရားသိလားအရှင်ဥပဗုဒ္ဓရယ်ရှင်းပါဦးဆေးဟာတဲ့ရှင်ဥပဗုဒ္ဓကြောင့်ပြောတာပေါ့ဒါဦးဆေးကတော့ရှိတယ်လည်းမပြောဘူးမရှိဘူးလည်းဦးဆေးမပြောပါဘူးရှင်ဥပဗုဒ္ဓရှိလို့လည်းတရားနဲ့လာလာမှဆိုင်ရှင်ဥပဗုဒ္ဓမရှိဘူးဆိုလို့လေသစ္စာတရားနဲ့ဘာမှပတ်သက်ခြင်းမရှိဘူးဒါကြောင့်ဦးဆုံးချင်းမရှိခြင်းကိုပက္ခတယ်ဖြစ်လို့မဟုတ်ဘူး။ဘာလို့လို့ဆရာသမားရဲ့သုံးပါလဲဒီမှာစကားလေးတစ်ခုပြောချင်ပါတယ်။အဲ့ဒါလည်းပတ်သက်လို့ဦးဆုံးတို့မဟုတ်ပါဘူး။ဘာဖြစ်လို့လဲလို့ဆရာသမားတစ်ယောက်ကဘာပြောဘူးလဲဆိုလင်မယားတစ်ယောက်ပြန်ဖြစ်တယ်ကွာ။တရားလေးကြည့်အောင်တော့စိတ်ကိုနည်းနည်းလေးပါအောင်ဘုရားနော်။အဲ့တော့လင်မယားတစ်ယောက်ပြန်ဖြစ်တဲ့ခါမှာယောက်ျားနဲ့မိန်းမနဲ့ပြန်ဖြစ်တဲ့ခါကျတော့ဘာလို့ပြန်ဖြစ်လို့ဆိုမိန်းမတအောင်ဆွဲတယ်နောက်ဆုံးတော့ယောက်ျားကသူလှုပ်ချွေးတာမင်းဒါလေးကြောင့်မဟုတ်ဘူးစီးပွားဖြစ်တာပြောတယ်မရအောင်တော့ယောက်ျားကနိုင်တော့ညိုက်တာပေါ့ကွာကျဲတော့မိမယောက်ျားတော့မဆွဲတော့ဘူးဆိုမဆွဲဘူးအဲ့ယောက်ျားခီးသွားစီးပွားဆိုင်နဲ့ခီးသွားအယောင်းဝယ်လုပ်နေတဲ့ခီးသွားတော့အဲ့တော့မိမတော့ကလည်းအဲ့နောက်အောင်ပြန်ဆွဲတယ်ယောက်ျားမရှိတဲ့ခါမှာအပြန်ဆွဲတဲ့ခါကျတော့ဘေးပေါင်းကြီးနဲ့ပြောတာယောက်ျားလာတော့ပြန်ဖြုတ်ထားတယ်ကဲအေးရောကွာမလို့ရှင်းတယ်လုံးဝတယ်သူလည်းပြဿနာမထွက်တော့ဘူးပေါ့အမျိုးသမီးကလည်းအဲ့လိုသူမဆွတ်တော့နိုင်တော့အဲ့လိုဖြစ်နေတော့ဒီနေ့ရောက်ခါကျတော့ပေါင်းကြီးကပြောတော့ဟေးပေါ့ပေါင်းဖြူမိမိမမှတ်နေရတော့ကွာမိမင်းပြင်သွားရင်လေသူကြိုက်တဲ့မြောက်အောင်ပြင်နေတာပါပဲကွ။မင်းမရှိတော့ပြုတ်ထားတာအဲ့ကောင်ကမင်းတနေရာသွားညောင်ဆောင်ပြမင်းမယုံရင်ပြန်ကြည့်ကြည့်။အဲ့လိုဘေးကပြောတဲ့ခါကျတော့ယောက်ျားလုပ်တဲ့သူကအင်းလေးခီးသွားမယ်ဆိုသွားတယ်။ရောင်းမလုံငန်းပါညာနဲ့နော်ကျွတောင်းနေချင်းလို့စသည်ခီးထွက်သွားတယ်။ထွက်သွားခါကျတော့အမိမကလည်းယောက်ျားသွားပြီဆိုအိမ်မှာသူအုံးလေးကိုပြန်တင်တယ်ပေါ့။နော်ဘာအုံးလို့တော့မပြောချင်ပါဘူးဟုတ်လား။နောက်သူအုံးလေးကိုပြန်ဆွဲတယ်ပေါ့။ဆွဲတဲ့ခါကျတော့ယောက်ျားကနောက်ပါလိအသာပြန်လာတော့ညောင်ရောက်ကြပြီရော။အာဒီမိမကတော့လှုပ်ရွှေတော့ဒါကိုပြန်တင်နေပြန်ပြီဆိုတော့ချိန်နဲ့ခွာရိုက်တာပေါ့အညာသားစကားနဲ့ပြောရတော့အဲ့လိုရတဲ့ခါကျတော့တေဝါပါလေးနဲ့ဦးလေးတယောက်ကလာတယ်။နောက်ဦးလေးတယောက်ကလာတဲ့ခါကျတော့ဦးလေးကလည်းနေဦးလေးတော့ခမောင်လေးနဲ့လာနေဘူးတဏှာလေးတော့ရောက်လာတော့ကြောက်ကြလို့ဘေးကလည်းပြောလို့မရဦးလေးကျုပ်ဒီမိမကပြောမှပြုပ်ကဒီလိုမလုပ်ပါနဲ့လို့ပြောဒါကိုခဏနာလုပ်လို့ခင်ဗျကျုပ်ရိုက်တယ်ခင်ဗျလာမဆွဲနဲ့တခါလဲကျူတင်ပြောတာဦးလေးလို့အေးကွာမဆွဲဘူးမောင်ရံပြန်ပြန်ရိုက်ဦးလေးလို့လည်းလို့အေးအောင်ပြီးရေနွေးလေးကိုကတ်ပြီးတော့တောက်တာပေါ့တော်နေမှာခဏတော့နေတော့တူလို့တဲ့လူလှမ်းပြောတယ်ငါတူတဲ့နော်မင်းကဦးလေးတစ်ခုတော့ပြောမယ်နော်မရိုက်လဲလို့တော့မတားဘူးငါတူရိုက်ချင်ရင်တော့မင်းမိမောက်အစွဲထိအောင်ရိုက်กว่าရှင်းတော့ပါဒီစကားကိုမရိုက်လဲတော့ဦးလေးမတားဘူးတော့တဲ့ရိုက်ချင်အစွဲကိုထိအောင်ရိုက်กว่าကဲစွဲနေတဲ့စိတ်ကစွဲနေတဲ့ဥပါဒဏ်ကအသားပါဖြစ်တာလားစိတ်ပါဖြစ်တာအဲ့တော့အဲ့ယောက်ျားရိုက်နေတာပဲပါတော့အသာအဲ့တော့ကြည့်နိုင်မလားအသာလာရုံပဲ तू အမှန်ကိုမသိသည်များမလို့ဘူးဟုတ်ပြီနော်အဲ့တော့ကအဲ့တော့ကဦးလေးလုပ်တဲ့လူကတော့ပြောနေတာနော်ငါတို့ကြီးဦးလေးကတော့ရိုက်တယ်လို့မပြောဘူးတော့မင်းရိုက်ရှင်ဘာလဲအစွဲထိအောင်ရိုက်ဒါဆိုသူ့ရဲ့ဥပါဒာကြီးဒါအောင်တင်မသူချမ်းသာလိမ့်မယ်လို့ယူဆတဲ့အစွဲကြီးဘယ်မှာဖြစ်တာစိတ်မှာဖြစ်တာအဲ့တော့ရှားသားအမြင်မမှန်လို့လားဟုတ်ပြီနော်စိတ်မှာဒါရရင်မရဘူးလားရစိတ်မှာတရားရရမဟုတ်အသားမှာပါယောက်ျားရိုက်တဲ့တရားရ။ကောင်းပြီ तू ကအဲ့တော့အသားမှာရိုက်လို့ तू လွတ်ပါလား။ဘယ်မှာလား။အဲ့ဆွဲနေဆွဲရဘယ်မှာတော့။စိတ်မှာအဲ့ဦးလေးလုပ်တဲ့သူကအစမ်းပြောတယ်။ငါတူတယ်။ရိုက်ချင်တော့ပဲမရိုက်နဲ့လို့မပြောဘူးရိုက်กว่า။ဒါပေမဲ့အစွဲထိအောင်ရိုက်မောင်းရင်အဲ့လိုပြောရတော့တူလုပ်တဲ့သူကငါဦးလေးတော့အရှိကြီးပြောရအောင်သူရိုက်နေတယ်စဉ်းစားရတယ်။ဟောမိမယောက်ျားရဲ့ကြောက်ပါပြီတော့နောက်မဆွဲတော့ဘူးသူလည်းဒီလိုပြောတာပေါ့လေ။နေပြောတယ်ပေါ့များပြီချိန်သေးရဲ့ပေါ့။နော်ဒီလိုပြောတယ်ဒီလိုပြောတယ်တော့မလုပ်ဘူးတော့ဒီလိုပဲလုပ်ပြန်ပါလားဒီကတော့ဦးလေးလက်ရှိပါရောက်ကြရင်တို့ရိုက်တာလည်းနားလာပါပြီတော့နောက်ကျုပ်မဆွဲတော့ပါဘူးတော့တကယ်ပြောတာပါတော့အဲ့တော့ဒါပဲပြောပြီရောက်ကြလို့တယ်ဆယ်ဦးလေးကငါပြောတယ်မင်းရိုက်တော့ငါမတားဘူးအဲ့ရိုက်ရင်အစွဲရိုက်ဒါစွဲတဲ့ဥပါဒါဘယ်မှာဖြစ်တော့အသားမှာမဖြစ်ဘူးစိတ်မှာဖြစ်တာငါ့ရဲ့ရိုက်တဲ့ချိန်လုံးဟာစိတ်ကိုကြည့်နိုင်ပါဗလားမကြည့်နိုင်ဘူးဒါဆိုငါကိုယ်တိုင်ကဇနီးမြောက်ကိုမှန်တဲ့အသိ
အရိယသစ္စာညာဒုက္ခနဲ့ဒုက္ခရှိဖို့ဟုတ်တိုင်းမှာတော့ဒီဇနီးမယားမသိသမျှဒီအစွဲရဖြစ်နေမှာပဲနေပါစီတော့စွဲရင်လည်းစွဲမစွဲရင်လည်းနေအဲ့တမှာရိုက်တာငြိမ်းနေတယ်အဲ့ဒါပြောတာနော်အတင်းပြုတ်ချမနေနဲ့ဦးဇင်းပြောတာနော်အတင်းပြီးစွဲချမနေနဲ့အိမ်မှာရှိနေဘုန်းကြီးမှန်တိုင်းပြောတာဒါပေမဲ့ဦးဇင်းတစ်ခါလေးမှပြောတယ်ကျန်သွားတယ်ကျွန်တော်ပြောတာအဘိုးကြီးဥပမာအဟိုချင်းဥပမာလို့ရှိတယ်ငါကတော့မမေ့နဲ့ငါမသိဘူးအဲ့ဒါကြီးရှိလဲမေးလို့လည်းမဟုတ်ငါလို့လည်းမဟုတ်ဘူးနော်အဲ့တော့မင်းတရားသိအောင်လို့ဒုက္ခဘယ်အောင်သိအောင်လို့ဒုက္ခချုပ်ဘယ်အောင်သိအောင်လို့အဲ့ဒါသိသွားရင်မင်းကပြောကြမလို့အဲ့ဒါကြီးမသိသမျှတော့မင်းကလည်းအငင်းပွားနေလိမ့်မယ်ဘယ်တော့မှဖြစ်ချင်းလို့မပြီးနိုင်တဲ့အရာဒါကြောင့်လို့ဦးဇင်းတို့ခဏတာဘယ်လိုလဲများများပြောပါအဘဖြစ်တယ်ညာဖြစ်တယ်ဟိုအောင်မလုပ်နဲ့ဒီအောင်မလုပ်နဲ့ဘာမှမပြောဘူးမသိသလောက်တော့ရုပ်တည်ကြပါပဲတရားလည်းအစွဲရမရှိနေဘူးလားရှိနေတာအမသိတော့အယူရမမှားဘူးလားမှားမလားအေးအဲ့ဒါပြောအဲ့အမောအတင်းဆွန့်ဆိုလို့ရပါအေးဘယ်တော့မှမရဘူးသွားမလုပ်နဲ့ဒါကြောင့်မလုပ်ဘူးရန်သူဖြစ်သွားတာပဲရန်သူဖြစ်သွားရင်နောက်ဆုံးအဆက်စနစ်လုံးကျန်တာတွေပါရောဖြစ်လာတတ်တယ်နော်အနေသားများတယ်နောက်ရှင်းတော့အဲ့တရားနဲ့ပြောအယူဆမတူရင်လင်းနေများတယ်တော့စိတ်ခတ်သွားလိုက်နော်အိန္ဒိယကမှာအိန္ဒိယကမှာအဲ့တော့ကနေရှင်းနာမင်းလက်ထက်မှာအဲ့တော့စင်းလူတော်စတင်ကိုယ်ဝင်စနစ်ပေါ်ပေါက်တော့လောကရဲ့နေပေါင်း2000နဲ့အခုခရစ်နှစ်က2015မတိုင်ခင်15ရဲ့တိတိကျကျ15ရက်ပေါ့2030တော့ကဘယ်ဘယင်ကနေရှင်းနာလက်ထက်မှာအဲ့တော့ဘယင်ဟာမိဖုရားကြီးပြောတဲ့အတိုင်းမလုပ်တော့မိဖုရားကြီးနဲ့ပေါင်းတဲ့ဖုန်းကြီးကဟုတ်ပြီနော်ဘီယိုအစိုက်ကခိုင်းတယ်အဲ့ဒါမိဖုရားကြီးကိုအယူဝါဒနဲ့သိမ်းသွင်းတယ်ဖုန်းကြီးကကြံကားဆိုတဲ့ဘုန်းကြီးနော်အိန္ဒိယကမှာဒါတောင်ပိုင်းဗုဒ္ဓဘာသာနဲ့မြောက်ပိုင်းဗုဒ္ဓဘာသာဆိုကွဲရတော့ဒါကသူစင်းလိုက်ပြောရတာမဟုတ်ဘူးအဲ့ဒါအယူမားသည်ကိုယ့်ရဲ့ကျင့်လာတာဆိုရောက်ကြဘယင်ဘာလို့တော့နောက်ဆုံးထိုဘုန်းကြီးပြောတဲ့အယူမားရင်နဲ့ရောက်သွားတော့ရှင်းလာပါလေရောက်ကြအောင်အစိတ်ခတ်တတ်တယ်ဗျာတို့အယူမားသည်သစ္စာမသိသမျှနှလုံးရင်ထဲမှာရှိနေမယ်အဲဇွတ်ပြောလိုက်အန္တရာယ်များတယ်ဘုန်းကြီးကပြောရင်လည်းဘုန်းကြီးအန္တရာယ်များတယ်လူကပြောရင်လည်းလူအန္တရာယ်များတယ်ဒါကြောင့်လို့တို့ဆိုတဲ့ကမှာရဟန္တာကယင်းကြီးရဲ့ရဟန္တာကဒီကနေ့တစ်ပတ်သားမီအဲလိုအယူဆရုံစွန့်မဟောနဲ့တို့ခဏခဏတတိပေးလေးရှိဆောင်းတို့ဆရာကဘယ်လိုပြောတော့ငါဖတ်တူရင်မရိုက်ရလို့မင်းမိမအောင်မရိုက်ရလို့ဦးလေးရတော့မပြောဘူးကွာဟုတ်ပြီတော့ဘာမပို့မယ်နဲ့အဲ့ဒါအမားလို့ပြောဘာလို့မိမအောင်အတင်းရိုက်နေတယ်သူလေအဲ့ဒါနားလေလားဒီကမှာခင်ဗျာဘာမလုပ်နဲ့ကိုကမတွက်နဲ့ဒီကမပို့မယ်နဲ့မစည်းရနဲ့ကွာဘာလို့အေးအဲ့မိမအောင်အတင်းခွာရိုက်နေတယ်သူလေအဲ့ဒါဥမာပေးတာတော့အတင်းခေါ်ရတဲ့ဦးလေးလုံးတွေဒီမှာလမ်းပြောရတော့ဘယ်လိုပြောတော့ငါတို့မိမိမောက်မရိုက်ခဲ့လို့တော့မပြောရိုက်ရှင်ဘာလို့ထိအောင်ရိုက်ရတော့မစွဲထိအောင်ရိုက်ဒါဆိုစွဲဥပါဒါကအသားဖြစ်တာလားစိတ်ဖြစ်တာလားအသားရိုက်လို့မရဘူးအဲ့ဒါဆိုအဲ့ဒါပြောနေလို့အပိုးပဲကဘာမှမရငါမှမရမှတ်ထားဘုန်းကြီးလည်းမပြောဘူးတော့ဘာမလုပ်နဲ့ညာမလုပ်နဲ့တော့မပြောဘူးရိုးရိုးသိအောင်စဉ်းစားကြအောင်မသိဘူးလားတဲ့လားအခုဘုန်းကြီးပြောတဲ့ဒုက္ခကိုငါ့ကိုတကယ်ဒုက္ခပြည့်တဲ့ခန္ဓာဟောဤမို့ဤစူးစမ်းဖို့မလိုလားလို့လားစင်ញင်ဖို့မလိုလားလို့လားစူးစမ်းစင်ញင်ကိုယ်ကိုနှိမ့်ဆက်နေရမှန်ခဲ့ရင်အဲ့ခန္ဓာဖြစ်မှုငြိမ်းအောင်နေခဲ့ရင်ကိုယ်ဒုက္ခရရနေမလွတ်နိုင်ဘူးလားလွတ်နိုင်လားဒီအရန်ယုံပါလို့မပြောဘူးအဲ့တော့ကိုယ်ဖြစ်စင်နေကြိုက်အောင်မသိပြနိုင်ဘူးလားသိပြလားအဲသိပြပါလေအဲ့ဒါဆိုအရန်လက္ခဏာအရန်ယုံပါတော့အချားရမှားတယ်ဘုန်းကြီးကမှန်တယ်လို့မလိုဘူးနော်ဒေရှာစင်သာစင်ရတာအောင်မသိဘူးလားသိလားဘယ်သိနေစင်သာစင်ကြီးကိုအတွက်တာဝန်ရှိဆုံးလက်ခံပြီးကျင့်သုံးဖို့မလိုလားလို့လားဘယ်ကိုအတွက်ကျင့်သုံးကြည့်လို့ကိုယ်စိတ်အတွက်ချမ်းသာမယ်အောင်ဆိုဖယ်လိုက်ပါဟုတ်ပြီနော်ဘာမှပြောနေစရာမလိုပါဘူးဟုတ်ပြီနော်အဲ့ဒါပဲတရားပြောရဆိုဒီကောင်းပြီအဲ့တော့ဆိုလိုတာကဒါကြောင့်မလို့အစွဲတရားတို့ဒီနှလုံးအိမ်မှာဖြစ်နေပါလေထိုအစွဲတရားဖြစ်တယ်လို့ထိုယမကယဟန်းတွေလည်းအယူမှားယူပါတယ်ဟောဘလို့ယူလို့ဘလို့ယူလို့ဆိုရင်ဒါကြောင့်ဦးဇင်းတို့ပြောပါမယ်တရားလေးတော့ခင်မင်းရင်းနေအမေဓာရီခုလေးကိုယ်ဝယ်လုံးမလားကွာမင်းတို့ဓာရီခုလေးလောက်ကြလုံးမလားကွာဒီအကျင့်တွေကိုစသီတော့ဘာမှလုပ်နေရတယ်မရှိလားရှိလားဘုန်းကြီးဗဇက်ကတော့မပြောရင်တော့ဘူးနော်စိတ်ပင်မမှကြောက်လို့လေနော်ကိုထင်ရကိုသားလေးလောကအလုပ်ကလေးလုပ်နေကြတာရှိတယ်နော်ကိုယ်ဝယ်မှုလေးတွေပေါ့နော်အဲအဲ့တော့ကိုလက်ခံယုံကြည်မှုလေးတွေရှိတာပေါ့အဲ့ဒါကိုဦးဇင်းတို့မပြောတော့ပါဘူးအပါအုံးလေးဆွဲတာဟိုဟာလေးလေးတွေ့တာပြူတာဘုန်းကြီးတို့ပြစ်မပြောဘူးမပြောတော့ဘူးအဲ့တော့ဆိုလိုတာကတော့အစွဲချိနေသမျှသူအလုပ်တွေကိုမလုပ်ဘူးလားလုပ်ပါအပြင်ကယောက်ျားရိုက်တာအသားအနာမှာကြောက်လို့အပြင်မှာစွန့်လိုက်ပေမဲ့စိတ်ထဲကတော့စွန့်နိုင်ရင်အေးအပြင်ကတော့မလုပ်တော့လို့ငါမိမအစွဲပြုတ်သွားပြီလို့တော့ပြောလို့
မရဘူးအဲ့ဒါတော့ရှင်လေးကဒုက္ခနဲ့ဒုက္ခရှိပါဘူးဟောက်တိုင်းမှန်ဆိုတာသိတဲ့ပညာမရသမျှထိုအစွဲဟာရှင်လေးကတော့လွတ်မှာမဟုတ်ဘူးဒါကြောင့်လို့ဗါရဲတော့ငါတူကြီးရိုက်ရှင်တော့ဘာတိအောင်ရိုက်အစွဲတိအောင်ရိုက်ဒါကြောင့်သူတို့အပြင်မှာမပြောတော့ပါဘူးစိတ်မှာစွဲလွတ်အောင်ကိုယ့်ရဲ့ကိုနှိပ်စက်နေတဲ့ဒုက္ခကိုမြင်အောင်ပြောပါလေဒုက္ခကိုလွတ်စေတဲ့ပညာကိုပြောပါအပြင်မှာအာဟုမှုလွတ်ပြီးတော့စိတ်မှာအသိတင်ရောက်အာဟုပြီးကိုယ်ဘဝကိုသူများအာဟုတော့ကျွန်ဖြစ်မင်းကိုယ်မှန်ကန်တဲ့အသိတင်ရောက်အာဟုနိုင်တော့ကိုယ်စိတ်ကိုယ်ကိုအာဟုတတ်တော့ကိုယ်သာလင်သခင်မဖြစ်ဘူးလားဖြစ်ပါလားအေးအဲ့သူများအာဟုလာတဲ့မိမိကိုယ်ကိုအာဟုတာဘယ်ဟာပုံကောင်းအေးသူများရှိသူသွားပြီးတော့လက်ပြနေရတဲ့ကိုယ်စိတ်ကိုကိုယ့်ရဲ့မှန်ကန်တဲ့အသိတင်ရောက်အာဟုဝရင်မကောင်းလားကောင်းလားအဲမှန်ကန်တဲ့အသိတင်ရောက်ကိုယ်နေရာတိုင်းမစောင့်ရှောက်လို့မရဘူးလားရလားရပါလေအဲ့ဒါတို့ကနော်အဲ့လိုနဲ့ယမကယဟန်ကလည်းရှင်ထဲမှာမြတ်စွာဘုရားတရားတွေဘလို့ဝင်ဟောနေကြတော့လည်းပဲသူဒီအယူမားကြည့်ဘလို့ယူသားတော့နော်အဲ့တော့ယထာခိနာသောအကျဉ်အာသောကုန်ပြီးတော့ကိလေသာကုန်ပြီးတော့နော်ဘိက္ခုယဟန်သာသည်ကာယကဘေးဒါခန္ဓာကိုယ်ဤပျက်စီးသည့်ရဲ့နောက်မှာအုတ်စိတ်သတိပြာလတံဝိနသတိပြောလတံနာဟောတိပရမရဏာတိမရဏသိပြီးပြီပရဏနောက်၌နာဟောတိမဖြစ်တော့ဘူးယဟန္တာဆိုတာဒီပေပြီးရောက်မဖြစ်တော့ဘူးကွာနောက်ဘဝမဖြစ်တာအဲ့ဒါယဟန္တာပဲအာဒီခန္ဓာကဒီဘဝရှိနေလို့ရှိရင်ဒုက္ခရှိတယ်ကွာနောက်ခန္ဓာမရရင်ဒုက္ခအေးတာပေါ့လို့ဒီလိုအယူလေးတွေမယူတတ်ဘူးလားယူရလားတကယ်လားဆိုရင်တော့ယမကမျိုးဖြစ်နေပါပဲနော်ယမကယဟန်ဒီအာသောကုန်ခန်းပြီးရယဟန္တာဒီနောက်ဘဝမဖြစ်တော့ဘူးလို့မယူလားယူလားအခုရောက်ရိုးစိတ်ရတယ်ပဲအာသောကုန်နဲ့ယဟန္တာဒီဖျားဒီနောက်ဘဝမဖြစ်တော့ဘူးလို့မရှင်နေဘူးလားရှင်နေလားရှင်နေတယ်ဒါဆိုရုပ်ရုပ်ဘယ်လိုလုပ်မလဲရုပ်ရုပ်တရားအတိအမပြည့်စုံတော့ဘူးဆိုတာဒါအင်မတန်ခက်နေပါလေနော်ဒါအင်မတန်ခက်တဲ့အပေါက်ဖြစ်နေပါတကယ်လို့ပြောရအောင်နော်ဒါအတိလုံးအင်မတန်လို့ပဲဦးစင်ဒါလေးကိုဒီနေ့ညသိအောင်စူးစမ်းကြည့်ပြောရမယ်စူးစမ်းပြီးနားထောင်ဖို့မလိုလားလို့လားလည်းစူးစမ်းပြီးနားထောင်မယ်နော်ယင်းနီးနားထောင်မှာဘုန်းကြီးကမစိမ့်နေပါနဲ့ဟုတ်ပြီနော်ကိုတူကိုသားလို့ကိုမောင်လို့ကိုကိုလို့ကိုဦးလို့ဟုတ်တယ်မလားအဲလိုစိတ်လေးနဲ့ယဉ်ရင်းနားထောင်တော့စူးစမ်းပြီးနားထောင်သိနိုင်ပါတယ်အခုစိတ်ထဲမှာစဉ်းစားကြည့်ဟာငါတို့လဲစိတ်ဟာဖျားပြီးစိတ်မှာတဏှာဒေါသကင်းသွားတယ်ထသို့ဖျားပြီးခုပြိလေးမှာပြုတ်ပြီးထသို့ဖျားဘယ်လိုဖြစ်သွားလဲဒီလိုစဉ်းစားမယ်အကိလေသာကိုလည်းဘာဖြစ်မှာဘာတော့မဖြစ်တော့ဘူးပေါ့ဟောဒီလိုယူတယ်အဲလိုယူရင်ယမကယဟန်လို့ယူမျိုးအောက်စေတာဒိဋ္ဌိယူမှာဖြစ်ပါပြီသောဘဘဝနဲ့လုံးရင်ထဲမှာဒုက္ခဆိုတော့ပြက်ပြက်သားသားမပြိသေးဘူးဖြစ်နေပါတယ်ဒီကြပြီးရတာတရားဟောတာနောက်ဆုံးကြမှာတရားဆစ်ပြီးတာပါရှင်းကဒုက္ခကိုနားလေအောင်ဟောခဲ့တဲ့အခွက်တွေရှိခဲ့ပြီသို့တော်လည်းပဲညာဘုံဒီနေ့ကပြက်သားအောင်ဖြတ်ပါမယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်တို့တို့တရားအထုတ်ကြရဲဆိုတာရှားလားကိလေသာကင်းဖို့လားအော်ဆယ်တော့အယူမားရောက်ဖြစ်တဲ့ဒုက္ခတွေတဏှာဒေါသမာနရောက်ဖြစ်တဲ့ဒုက္ခတွေကင်းဖို့တရားတွေအားလုံးကြောက်လားအားလုံးကြလားတရားအလုပ်တွေမလုပ်ကြောက်လားလုပ်ကြလားဒါဆိုတကယ်လို့များတို့ဟာကဲဆိုကြမိမိတို့ကိုယ်တိုင်ခုတရားနာပိဋကကိုယ်တိုင်ဆယ်တော့မှာကိလေသာတွေကုန်ခန်းသွားပြီဆိုရင်နောက်ဘဝမဖြစ်တော့ဘူးဆိုတဲ့အယူသည်နောက်ဘဝပြောင်းမှာလားလို့ဆိုရင်ဘယ်လိုပြောမလို့နောက်ဘဝမဖြစ်တော့ဘူးလားဆိုရင်ဟုတ်ပြီနော်အဲ့တော့ဆိုလိုတာကဖြီဒီကတော့တရားသဘောပေါက်ထားရတယ်ပါလေဖြီဒီဖြစ်ပေါ်လာနိုင်ပါလေတရားသဘောမပေါက်သေးတယ်ဒီပါလေဖြီဒီဖြစ်ပေါ်လာနိုင်ကြမရှိပါဘူးဒါပေမဲ့ဥပါဒခန္ဓာကိုကြားလေကြားသာညာတော့လည်းပဲအဖြီထွက်ဖို့ခက်နေပါလေဟုတ်ပြီနော်အဲ့တော့ဒုက္ခရဲ့ခန္ဓာကိုလည်းနားလေအောင်စစ်လို့ထပ်ဟောင်းမယ်ဒါမှမဟုတ်ယမကယဟန်ရဲ့အယူတန့်စင်သွားအောင်လေဦးဇင်းဟောပါမယ်ဒါဆိုအာသောကုန်ပြီးတဲ့ယန္တာသည်အရခိနာသောအာသောကုန်ပြီးတော့ယန္တာသည်ကာယတဗေဒခန္ဓာကိုပြသည်မရဏသေပြီသည်ပရဏောက်၌ဩစိတ်သည်ပြလဒဝိနသည်ပြလဒနောက်မဖြစ်တော့ဘူးကွာအာသောကုန်ပြီးတဲ့ယန္တာသေရဲ့နောက်မှာဘာပြောပါတော့မဖြစ်တော့ဘူးလေဖြစ်ခန္ဓာရှိလို့ဒုက္ခရှိနေအောင်ပါပေါ့ဒီလိုမလာဘူးလားလားနေတာဒါဆိုတရားစကားနေမှာတရားဝိမ္မာတရားအထုဆိုတော့တခြားလားနောက်ခန္ဓာမဖြစ်ဘူးလေလားကြောက်ရမလားဖြစ်ဖြစ်ကဘာသစ္စာဓမ္မသစ္စာသိတဲ့ညာကမဂ္ဂသစ္စာသိတာကဓမ္မရာဇာနောက်ခန္ဓာမလာတာကအဲအဲ့ဒါသစ္စာဘယ်ချက်ကြီးဆိုပြမဟုတ်လားဟောလားဘုရင်ပြစ်တင်တာမဟုတ်ဘူးနော်သိချာစွန်းစားမလို့လားနောက်ခန္ဓာမလာတာကမ
နိရောဓသစ္စာလို့ပြောနေပါတယ်ဘယ်ခန္ဓာမလာတာကိုပြောနေတာတော့သူစူးစမ်းမှာပါအေးအဲ့ဒါပြောပြတာအဲ့တော့နောက်ဘဝခန္ဓာမဖြစ်တော့ဘူးဆိုရင်အဲ့ဒါနိဗ္ဗာန်မဟုတ်ဘူးနော်အဲ့ဒါနိဗ္ဗာန်မဟုတ်တော့ဘူးအုတ်စေရာဒိဋ္ဌိဖြတ်မှားဘဝဖြစ်ခြင်းကိုတားမြစ်တာအေးယမကအယူမျိုးဖြစ်နေတယ်နောက်ဘဝမဖြစ်တော့ဘူးဟာကိလေသာအသောပုံကြီးရဲ့ပုဂ္ဂိုလ်လေးနောက်ဘဝမဖြစ်တော့ဘူးဟောဒါဆိုဖြစ်တဲ့ကဘာသစ္စာဒုက္ခသစ္စာဒါဆိုရုပ်ရုံမေးမယ်ဖြစ်ဖြစ်တိုင်းဒုက္ခသစ္စာလို့ပြောလို့အော်ခုအာယုဒေါရမျက်စိနာနာရှာကူမနှောနဲ့အာယုဒေါရတိုက်ဆိုင်အာယုချုပ်ပါနဲ့ဒေါရချုပ်ပေါ့တိုက်ဆိုင်လို့ဖြစ်နေတဲ့ခန္ဓာတွေမရှိလားရှိလားစိတ်တွေခံစားချက်တွေမရှိလားရှိလားဟောဖျားမအောင်မဖြစ်ဘူးလားဖြစ်လားအာလုံးသောသိစိတ်ရှိတဲ့တတ္တဝါတွေမှာဖြစ်ဘူးလားဖြစ်လားအဲ့မြင်နာကြားတာတွေကတတ္တဝါကိုနှိမ့်ကောင်းနှိမ့်ဆက်လားမနှိမ့်ဆက်တဲ့ရောသူ့ဒုက္ခသစ္စာလို့ပြောလို့မရဘူးဒါပေမဲ့တို့ကအလိုဆန္ဒနဲ့နှစ်သက်ဆရာနှစ်သက်ဆရာတို့စိတ်ကဝိဇ္ဇာပုံပြီးစိတ်ကတယောက်တည်းစကားပြောတွေးနေရတယ်မရှိဘူးလားရှိလားအဲ့လိုတွေ့လိုက်ကမှာစိတ်ကတဏှာဒေါသကအရှိလို့စုပ်ကင်နေတဲ့ခန္ဓာမဖြစ်ဘူးလားဖြစ်လားဘောလုံးထပ်ပြောမယ်အဲ့ခန္ဓာကိုဘာခန္ဓာလို့ခေါ်လဲဘူဝရဏိခန္ဓာအဲ့ဒါတရားလားမဟုတ်ဘူးဆရာတို့ပြောလို့ပြောမယ်ဆိုရင်ကိလေသာရောက်ဖြစ်တဲ့ခန္ဓာလားဖြစ်ပါဘူးဟုတ်ဖြစ်ပြကအာယုံဒေါသတိုက်လို့ဖြစ်တဲ့ဖြစ်ပြရဲ့ကိလေသာရောက်ဖြစ်တဲ့ဖြစ်ပြရဲ့ဖြစ်ပြကနှမျိုးမဖြစ်နေဘူးလားဖြစ်နေလားခန္ဓာကနှမျိုးဖြစ်ပြကနှမျိုးအာယုံဒေါသတိုက်လို့ဖြစ်တဲ့ဖြစ်ပြအဲ့ဒါရှိပါလေကိလေသာနဲ့တွေးလို့ဖြစ်ပြဖြစ်ပြမရှိဘူးလားရှိလားဒါကအာယုံဒွါရတိုက်လို့ဖြစ်တာကဖြစ်ပြယုံနံကိလေသာဆိုတဲ့နံတရားကြောင့်ဖြစ်ပေါ်လာတဲ့တရားမလို့နံယုံအဲ့ဒါကိလေသာကြောင့်ဖြစ်တဲ့ဖြစ်ပြကိလေသာကြောင့်ဖြစ်တဲ့ဖြစ်ပြကိုဘာလို့ပြောလဲနံယုံလို့ပြောတယ်ဥပါဒံကြောင့်ဖြစ်တာမလို့ဘာလဲဥပါဒံနဲ့ခန္ဓာနံယုံလို့မဆိုဘူးလားဆိုလားနံယုံလို့ပြောပြောဥပါဒံခန္ဓာလို့ပြောပြောမတူလားတူလားစိတ်ရဲ့အတွင်းပိုင်းထဲမှာပေါ်လာတာဟုလားပေါ်လာတာလားအေးအမြဲရှိတဲ့တရားလားအမြဲမရှိတဲ့တရားလားဒါဆိုဖြစ်ပြတိုင်းဒုက္ခသစ္စာလို့ဟောမြောင်ဖြစ်ပြကွဲဖို့မလိုလားလို့လားဒါကဘုဟုယောဂီအကျိုးများအောင်လို့ဟောတယ်ဟောခွဲဟောပြီနော်အေးအဲ့တော့ဒါဆိုရင်အဲ့သိတဲ့ဉာဏ်ကမေတ္တာသစ္စာဆိုတော့ဉာဏ်ရဏ္ဍာကိုသိရမှာလားကိလေသာကြောင့်ဖြစ်တဲ့ဖြစ်ပြကိုသိရမှာလားအေးအဲ့ကိလေသာကြောင့်ဖြစ်တဲ့ဖြစ်ပြကလည်းဒုစိတ်ကိုမနှိမ့်ဆက်ဘူးလားနှိမ့်ဆက်လားအဲ့တော့မဟုတ်ဆရာတော့ကိုကမောင်ကြီးအထယ်ပြောက်သိစက်ထားခင်ဗျားတို့အရေးသိစက်ထားဗျာသူဒီလိုမဟုတ်လားဟောလားအေးအပြင်ကယောက်ျားမင်းကနှိမ့်ဆက်တယ်လို့ပြောတာလားကိလေသာရောက်ပေါ်တဲ့ဖြစ်ဖြစ်ကနှိမ့်ဆက်တယ်လို့ပြောတာလားအေးအဲ့တော့အဲ့လိုမဆိုဘူးလားဆိုလားဟောတာလေးကိုကွဲပြားလို့မလိုဘူးလားလို့လားဒါလိုလို့လဲဆိုတော့ကျွန်တော်ကဖြစ်ဖြစ်တိုင်းဒုက္ခသစ္စာလို့ပြောလို့ဖြစ်ဖြစ်ကိုခွဲသိမှမဲ့ညာမပေါ်လားပေါ်လားအဲ့တော့ကိလေသာအဖြစ်မငြိမ်းဘူးလားငြိမ်းပါလားအနောက်ခန္ဓာမလာလားဆိုတော့တခြားလားနောက်ဘဝမဖြစ်တာကိုပြောနေကြတာ။အေးနောက်ဘဝမဖြစ်တာကိုပြောနေတာဆိုရင်တော့အဲ့ဒါဥစေရာဒိဋ္ဌိယမကယဟန်နဲ့တူသွားပြီ။တရားပြည့်တယ်အဲ့ဒါ။နော်ဒါရီနားလေရမယ်။ကေကောင်းကြီးစစ်ပေါ်လေအောင်ဟောမယ်။သင်ရဲ့စာရင်ခြုံရလို့သိရင်အဲ့လိုတရားပြရအောင်။တခြားလားနားတော့။ဝေယောသီစာလို့ဆက်တယ်ဆက်တော့တပည့်တော်သိတယ်ဖရားဆိုရင်မကူနဲ့ထိုက်တရားသိတရား။နော်တရားမခက်ပါဘူး။နော်မကြောက်ဘူးလို့ခက်နေတာပါနားမထောင်ဘူးလို့ခက်နေတာပါအဲ့တော့ကြည်ဒီထဲမှာဒါဒီလိုပြောရတော့တောင်းတောင်းတရားနားလည်ဘူးလို့တော့နည်းနည်းတွေ့ဝေသွားတာပေါ့ဟုတ်တယ်ကိုယ့်ကိုသိရတဲ့ထင်နေမှာရောက်လို့တွေ့ဝေတဲ့စကားကိုစပြောတာလားနော်အဲ့ချုပ်ကိုသိတယ်တတ်တယ်ထင်နေတတ်တယ်ဟလားနော်နောက်ဘဝမဖြစ်တော့ဘူးယူနေတာလေဟာအာသောကုန်တဲ့ဘဝနောက်ဘဝမဖြစ်တော့ဘူးတရားပါလို့အားလို့တော့ဒီခန္ဓာရှိဒုက္ခရှိရည်လေတရားတော့နောက်ခန္ဓာမဖြစ်အောင်ဘောအေးဒီလိုမလာဘူးလားလားတရားတော်တော့နောက်ခန္ဓာမဖြစ်ဘူးပေါ့ဗာတရားတော်တော့နောက်ခန္ဓာဖြစ်တော့ဒုက္ခကြီးတာပေါ့ဘာမခန္ဓာကြီးရှိဒုက္ခကြီးတယ်ကွာဟောဒီခန္ဓာကြီးရှိရင်ပါတဲ့တော့ဒုက္ခရှိတယ်အဲ့တော့တရားထုတ်တာမလုပ်တာလေဒီခန္ဓာမျိုးနောက်မရအောင်လို့တရားအထုတ်တာအဲ့တော့ဘသူအမျိုးဖြစ်သွားဖရာအမျိုးလားယမကအမျိုးလားအဲ့ပြီးတာပဲအဲ့ဒါနော်အဲ့တော့အဲ့ယမကအမျိုးကလွတ်ပြီးတော့ဖရာအမျိုးဖြစ်အောင်တရားမသိရဘူးလားသိရပါလားเออเอ้าပြောတာအခုပြောလိုက်တော့တွေ့ဝေသွားတယ်ဟာဟုတ်တယ်ငုံနဲ့တော့ဘောကမဖြစ်တော့ဘူးလို့ထင်နေတာအတွေ့ထဲမှာဒီလိုမလာဘူးလားလားအဲတချို့ကလို့ဖြစ်ရင်လူတွေ့နေပြီအခုချိန်ဆိုရင်ဒါဆိုဘလို့လို့ဘလို့မြင်မှသမာဓိကြီးတော့သမာဓိအဲ့လိုဖြစ်ပါတယ်သာမန်နဲ့မရတော့ဘူးโอเคကြည့်မယ်အရကိနာတော့အာသောဘုံကြီးတော့ပုဂ္ဂိုလ်ဒီကာယတာဗေလခန္ဓာကိုပြည့်စည်ရေနော်မရဏသီတိဒီပရဏောက်၌နာဟောဒီမဖြစ်တော့ဘူးအောစိသတိပြတ်တယ်ဝိနဒတိပျောက်တယ်။ဟာရမ်းလာသေးပြီ။နောက်ကမဖြစ်တော့ဘူးကွာ။ပျောက်တာပြတ်တာပဲ။အဲ့လိုမြတ်စွာဘုရားကလေဓမ္မတရားကိုအာ
ဓမ္မတရားကိုဒေသီတံဟောတော့အာသာအာသာနာမိငါသိတယ်မြတ်စွာဘုရားအဲ့လိုဟောနေတာကွာနော်အာလောကုံကြီးရဟန္တာနောက်ဘဝမဖြစ်တော့ဘူးဘဝမဖြစ်တော့ဘူးလို့ဟောနေတာငါသိတယ်လို့ပြောတော့ယန္တရာငါချင်းယမကအဲ့လိုမပြောပါနဲ့အဲ့လိုမဆွဆွဲနဲ့မြတ်စွာဘုရားအဲ့လိုပြောဆိုခြင်းရမကောင်းဘူးမြတ်စွာဘုရားကိုဆွဆွဲခြင်းရမကောင်းဘူးငါချင်းယမကအာလောကုံကြီးရဟန္တာဒီနောက်ဘဝမဖြစ်တော့ဘူးလို့ကိလေသာအဖြစ်ကင်းသွားတဲ့ပုဂ္ဂိုလ်ဒီနောက်ဘဝမဖြစ်တော့ဘူးပျောက်တယ်ပြက်တယ်လို့မြတ်စွာဘုရားဟောတော်မူဘူးငါချင်းနာကြာလွဲတာနေလိမ့်မယ်ဖြင့်နာကြာလွဲတာနေလိမ့်မယ်မြတ်စွာဘုရားတရားအဲ့လိုမဟုတ်ဘူးအဲ့လိုမလုပ်ပါနဲ့တရားလို့ပြောတာလေအခြားမသိသေးတဲ့ယဟန်တွေကိုလည်းအယူပါနေတယ်နော်တချို့ကလည်းဒကာဓမ္မကိုလည်းအထင်လွဲမြင်လွဲဖြစ်သေးတယ်ဖြင့်အဲ့တော့နောက်ဘဝမဖြစ်ဘူးလို့အဲ့လိုမဟောပါနဲ့ဒီချာစဉ်းစားပါအခုထိုကဲ့သို့ဟောနေသူတွေရှိနေလို့ဥစဉ်ဒီတော့ကိုထုတ်ဖော်ရခြင်းဖြစ်ပါတယ်။နော်။နောက်ထိုယူတွေလူတွေရဲ့နှလုံးအိမ်ထဲမှာတရားသမားဆိုတဲ့လူတွေထိုယူစိုးနေလို့ဥစဉ်ဒီတော့ကိုနောက်ဆုံးညထုတ်ဖော်ခဲ့ခြင်းဖြစ်ပါတယ်။နောက်ခါချင်းအဲ့လိုမလုပ်ပါနဲ့။မြတ်စွာဘုရားကလေအာဘောကုန်ပြီရဟန္တာနောက်ဘဝမဖြစ်တော့ဘူးလို့မပြောပါဘူး။နောက်နောက်ဘဝခန္ဓာကိုယ်ဒီခန္ဓာကိုယ်ပျက်စီးသည်နောက်မှာနောက်ဘဝကိုမဖြစ်တော့ဘူး။သေပြီးပြတ်တာပဲကွာလို့မပြောဘူး။အာဘောကုန်ကလည်းရဟန္တာသင်မြတ်စွာဘုရားကိုလည်းဆွဆွေးရကြတယ်မြတ်စွာဘုရားကိုဆွဆွေးရစော်ခါရကြသလိုတခြားသောတရားမသိသေးတဲ့သုံးပုဂ္ဂိုလ်တွေကိုလည်းအယူမှားဖြစ်စေနိုင်တယ်မကောင်းဘူးကသင်တိုးွားတာပဲငါအာနာနော်ယမကဒါကြောင့်သင်ဒီလိုမပြောပါနဲ့ညာညာဝိုင်းဆုံးမှဒါမှမရအောင်ဖင်းတဲ့ဘုရားဟောတယ်ကွာဘုရားဟောတဲ့တရားကဘာလဲဟာအာဘောကုန်ပြီးရဟန္တာသည်နောက်ဘဝမဖြစ်တော့ဘူးလို့အဲ့လိုဟောတယ်ပြီးပါလေမြတ်စွာဘုရားနတ္ထိဓာနိပုဏ္ဏဘဝတိဒီလိုပြောတော့ငါကနောက်ဘဝမရှိတော့ဘူးလို့ဘုရားပြောတယ်နော်ဒါပေမဲ့သူဘယ်ဘဝမှမသိ။ဟောပြီနော်တချို့ဒီလိုဆိုပေါ်လွင်ပါပြီ။ဥပါဒနဲ့ခန္ဓာဘဝဖြစ်မှုကင်းသွားတော့ဆိုတာ။နော်နောက်ဘဝမဖြစ်တာကိုပြောတာမဟုတ်ဘူး။ကဲပေါ်လွင်အောင်စဥ်မိုင်းနဲ့အများကြီးပြောမှာ။ဒါနည်းနည်းလေးကဲခတ်ပြီးပါလောင်လို့စိတ်ထဲမှာခက်တွေ့နေဆိုလို့တချို့။နော်အဲ့တော့သူကဘဝကိုမြတ်စွာဘုရားနတ္တိဓာတိကုဏဘဝတိကုဏတပံနော်ငါ့အတွက်နော်နတ္တိဓာတိဓာတိဣဓာတိဘဝဘဝဒီနတ်တိမရှိတော့ဘူးဟာဘဝမဖြစ်တော့ဘူးလို့သူကပြောလိုက်အဲယမကဘလို့ကြားတော့အဲ့တကားကိုတက်ရိုက်တယ်ဟာဒါဆိုရင်အာသောကုန်ကြီးရဟန္တာကြီးဖရာကြီးရဟန္တာကြီးနောက်ဘဝမဖြစ်တော့ဘူးကွာသေပြီးဒီရဲ့နောက်မှာဘဝမရှိတော့ဘူးလို့သူမယူလားယူလားယူတယ်အဲ့တော့မြတ်စွာဘုရားဟောတာကဥပါဒနဲ့ခန္ဓာဘဝအဖြစ်ကင်းတော့ဟောတယ်သူယူတာကနောက်ဘဝမဖြစ်တော့တာကိုယူတယ်အယူခြင်းမကွာဘူးလားကွာပါလားဟောပရိသတ်ကနည်းနည်းလေးနားတယ်လို့မယူလားရအောင်လားမြတ်စွာဘုရားဟောတာဘယ်ဘဝမဖြစ်တော့ဟောတာဘုရားရနဲ့ခန္ဓာဘဝပြောချင်တာဘယ်ခန္ဓာဘဝဟာဩယမကယူလားဘယ်ဘဝနောက်ဘဝဟုတ်ပြီနော်နောက်ဘဝမဖြစ်တော့လို့ဘယူလားယူလားဒါဆိုနောက်တစ်ခုအသိဉာဏ်နဲ့လို့ဖြစ်လာတော့ဒါဆိုဖြစ်သလားတဲ့ဖြစ်လာတယ်ဘုနော်ဟာဖြစ်တယ်ဆိုရင်လည်းယူပါတာဖြစ်ဘူးဆိုရင်လည်းယူမားတယ်ကြည်နော်တရားသချာနားလည်ရပါမယ်အဲ့တော့အဲ့တော့အဲ့လိုဆိုတော့ငါချင်းမြတ်စွာဘုရားအဲ့လိုမဆွဆွဲပါနဲ့လို့အဲ့လိုပြောနေတဲ့အချိန်မှာရှင်သာရိပုတ္တရာရောက်အရှင်သာရိပုတ္တရာရောက်လာပြီးရှင်သာရိပုတ္တရာအဲငါတို့ကတော့ဒီပုဂ္ဂိုလ်ကိုယူမအောင်ကဲအောင်မပြောနိုင်တော့ဘူးကဲတရားစစ်သူကြီးဖြစ်တဲ့ရှင်သာရိပုတ္တရာရှိကိုပူဇော်လို့ရဲဆိုရှင်သာရိပုတ္တရာငါရှင်သာရိပုတ္တရာယမကဆိုရင်ယဟန်ကတော့အာသောကုံတိရဲ့ပုဂ္ဂိုလ်ဒီနောက်ဘဝမဖြစ်တော့ပါဘူးလို့အယူဖြစ်ပေါ်နေပါလေအဲ့တော့မြတ်စွာဘုရားဒီလိုဟောတယ်ဆိုပြီးသူဆွဆွဲနေတယ်အဲ့လိုလည်းပြောနေတယ်ကျန်တဲ့ပုဂ္ဂိုလ်တွေကိုလည်းအဲ့လိုသူတရားလိုက်ဟောနေတယ်ဟဲ့ပြီးရောအလားနော်ဒီလိုတရားသိတယ်လို့လည်းသူများလည်းလိုက်ဟောနေတယ်။ဟာအရှင်အရှင်ဘုရားတပည့်တို့ပြောဆိုခြင်းကသုံးပါခြင်းကတော့ဒီယမကကိုမတတ်နိုင်တော့ဘူးဖြစ်နေတယ်အရှင်ဘုရားရဲ့။တရားသိသူကြီးဖြစ်တဲ့မြတ်စွာအရှင်သာရိပုတ္တရာသုံးပါတော့ဘူးအောင်။အဲ့လိုပြောတဲ့အခါမှာရှင်သာရိပုတ္တရာလာတာပေါ့။အဲ့ဒီမှာ तू ကဒုက္ခကိုသူပြောင်းပြန်ဟောရတယ်။ဒုက္ခဆိုတာဒါလို့ပြောင်းပြန်ဟောရတယ်။ဒုက္ခချုပ်ရတာဒါလို့ပြောင်းဟောရတယ်။ဆိုင်လို့မပြောခင်မှာဥစဉ်ခုဒုက္ခကိုမြင်အောင်ပထမဥမာနဲ့ရုပ်ရည်အလုံးပေါအောင်ပြန်ပြောပါမယ်။ဟုတ်ပြီနော်တရားပြီစာလုံးပြောလာတဲ့ဥပမာတွေကမထင်ရှားဘူးလားထင်ရှားလားအဲဥပမာနဲ့ပြောလိုက်ရင်မမြင်သာဘူးလားမြင်သာလားတို့ကိုယ်စိတ်ကိုနှိမ့်ဆက်တဲ့ခန္ဓာကိုမတွေ့နိုင်ဘူးလားတွေ့နိုင်သလားတွေ့နိုင်နေနော်နောက်ဥပမာဥစဉ်နှမျိုးလောက်တင်သားပြီးပြောပါမယ်ရုပ်ရည်ဒါနောက်ဆုံးရပါသိသွားရောက်ပထမဥပမာတစ်ချက်တင်သားမယ်နောက်အိန္ဒိယလာတဲ့ကျမ်းလေးတွေပေါ့နော်ဟိန္ဒူသဒ္ဒနာလာတဲ့ကျမ်းလေးတွေသိကောင်းပါလေဒါပေမဲ့ဗုဒ္ဓရဲ့တရားပညာသွားတယ်အဲ့တော့အိန္ဒိယမှာသူကဘာသွားလဲဆိုတော့နော်ဝိနော်လွံ့မြောက်တဲ့စိတ်ပါကိလေသာလွံ့မြောက်သွားတဲ့နော်သူတော်စင်တယောက်ရှိတယ်ပေါ့တော်ရဲပါတရားအထုတ်မြေပေါ့နော်အ
သူဒီလောဘဒေါသဘောကိရိသာလို့ဆိုတာသူလိုစင်တယောက်ရှိတယ်သူကလည်းသူ့စိတ်ထဲမှာလောဘဒေါသလွတ်မြောက်တဲ့ချမ်းသာကိုလိုချင်တယ်နော်ဘုရားဘာသာသူလိုစင်တယောက်ရှိတယ်ဆိုတော့တို့ဘုကသွားတော့သွားတဲ့အထူးဆရာကြီးသွားပြီဆရာဆရာကြီးကကျွန်တော်တပည့်ခံရသည်ကျွန်တော်စိတ်ရာလေးလောဘဒေါသမာနနဲ့စိတ်မှာဖြစ်ရတော့သူလောဘဒေါသဘာနဲ့မာနရဲ့ဘာကြောင့်ဖြစ်နေမှလည်းမသိမပယ်တတ်တော့စိတ်ရာတပည့်တော်မှာပူလောင်လုံးလာတယ်အရှင်ဘုရားတပည့်တော်လေးလောဘဒေါသကိလေသာကြောင့်ဖြစ်တဲ့ဒုက္ခတွေကလွတ်လို့ရတယ်အရှင်ဘုရားလည်းလောဘဒေါသဘောရည်လွတ်ကင်းသူသူတော်ကောင်းလို့ကြားပါလေကျော်လေးကျော်ကြားလေးအရှင်ဘုရားကြီးမှာတပည့်ခါပြီးတော့တပည့်တော်ကိုလောဘဒေါသလွတ်စေတတ်တဲ့တရားကိုဟောပါနော်အရှင်ဘုရားခိုင်းတာတပည့်တော်အသက်ပင်ပေးရလုပ်ပါမယ်သူလွတ်မြောက်ကြောင်းတရားကိုပေးပါဆိုဆင်ဟာပြောလို့မိတ်တကယ်လွတ်လပ်ချင်တာလားနောက်ပြပဥမာလေးနော်နောက်ဥမာထူလာဥမာနောက်ဥမာကိုလေးချင်းဥမာအဲ့ဒါစာရဲအတွေ့ဉာဏ်ပြောမယ်အဲ့လိုအဲ့ဒီဟာတကယ်မင်းလူမြောက်ရှင်ကလားလူမြောက်ရှင်ပါလေဆရာကြီးကျွန်တော်ကိုကြိုက်ပြီးကတော့ဆရာလေးကျွန်တော်အသက်ကိုပေးပါဆိုရင်တော့သူလူမြောက်မှုရမယ်ဆရာအတွက်ကျွန်တော်အသက်ကိုပေးပါဆရာဘာခိုင်းခိုင်းကျွန်တော်လုပ်မယ်ဆရာအသက်ကိုစွန့်ဖို့ဝင်မလေးပါဘူးဆရာကြီးဒါဆိုရင်ကွာမင်းအသက်မစွန့်အောင်ငါခိုင်းတာတကယ်လုပ်လားတတော်ဝင်မတိတ်လုပ်လားလုပ်ပါမယ်ဆရာမင်းအသက်မစွန့်အောင်တော့ငါခိုင်းတာလုပ်လားဆရာမေးတယ်လုပ်မယ်ဆရာခေတ္တသကောင်းပြီဟုတ်ပါလေဟုတ်ပါတယ်လားဒီတလုံးရှိတယ်တောင်းပဲပါတော့ဒါတောင်းပဲဘောဟုတ်လားမသိဘူးဘုန်းကြီးလည်းရမ်းပြောရတာနော်เออเปียกันน่ะเว้ยเบยอ่ะตองเลยดูเดี๋ยวดาๆๆๆชื่อเนี่ยดอกอ่ะดอกนี้อ่ะบ่นอกเลยอยู่ดูอ่ะเนาะเอ้ไอ้ตองมันมาดิโหมาดิกูนี่ตะลงชื่อไอ้ตุ่ยล่ะงาตะเบยอ่ะตุ่ยบาดเลยเสียเอ้เนาะเสียดีมานี่เลยเนาะแม่เนี่ยไม่เว้ยหรอกกูตัวไอ้กูนี่เราตัวไอ้กูบาดนี่ตะโกนสาไว้วนลงยาเนาะวนตัวดาเว้ยตะเบยบ่ามาไม่จောက်บาดนี่ไอ้กูเนี่ยมาดิเบยอันเนี่ยไปมั้ยตาเยตุ่ยสันนี่บ่ามาไม่ชื่อดาเบยเสียเม้งโหตะคู่เราค้านมั้ยแม่เสียค้านในไดล่มล่ะလုံးဝမဆရာရဲ့အသက်ပဲပေးမယ်လို့ပြောပြီပဲဒီကောင်းပြီအဲ့ကူတဲ့ဝင်သွားဆရာပြောတဲ့အတိုင်းလုံးမလားပဲလုံးဝမဆရာဒုတိယပြီနောက်ထပ်ပြီအီတာမတဝရာပြီတတိယပြီအီတာမတဝရာပြီဘေးတယ်ဒီတိုင်းမလုံးလားလုံးမဆရာသုံးချင်အောင်ဘေးတယ်လုံးမယ်ဆိုရင်ကဲကောင်းပြီမှာပြောမယ်နော်ငါပြောခဲ့တဲ့အတိုင်းဘေးပါဇက်ကပြောနေရမယ်ဘလို့ပြောအောင်ဆရာနော်ငါဒီနေ့ကစပြီးတော့ကျွေးဖြစ်သွားပြီလို့ပြောဆရာနာတော့နော်နော်ဒါတရားကိုမြင်သွားစီပဲဒါသနာစကားတလုံးပါအာဒါသနာသမရာဆိုတာဒါသနာသမရာသမာဓိအမြင်မှန်ဒါသနာဆိုတာအမြင်နော်အဲဒါသနာဘာလဲတမျိုးရှိတယ်သမာဒါသနာနဲ့မိစ္ဆာဒါသနာသမာဒါသနာကမှန်စွာမြင်တာမိစ္ဆာဒါသနာကပါရင်းစွာမြင်တာဟုတ်ပြီနော်ဒါသနာဆိုရင်ပဲသမာဒါသနာဖြစ်ဖို့မလိုဘူးလားလို့လားလိုပါတယ်အဲ့တော့ဒါသနာသမရာနဲ့ပြည့်စုံဖို့မလိုဘူးလားလို့လားအဲ့ဒါသနာဆိုတာအမြင်မှန်နဲ့ပြည့်စုံတာဗာတဲ့ပြည့်စုံတာအမြင်မှန်ဆိုတာရှားသမာဓိလားသမာဓိဆိုရင်ဗာတဲ့ဗာတဲ့ဥသိမှာဒုက္ခနဲ့ဒုက္ခရှုပ်ရပြောဗာတဲ့ဗာဥသိမှာအဲ့သမာဓိဆိုတာနဲ့ဒါသနာနဲ့မတူလားတူလားအဲ့ဒါသနာဆိုတာရှားလားအမြင်မဲလားအရှိကဗာလေးတစ်လုံးတူလို့လို့သမာဒါသနာပြောဗာဒါသနာအဲ့သမာဒါသနာဆိုတာရှားလားအမှန်မြင်တာလားအများကြီးလားတစ်မျိုးလဲလားဗာနဲ့ဗာဝါလေးဒုက္ခနဲ့ဒုက္ခရှုပ်ဟာနှမျိုးနဲ့မြင်အဲ့တော့ဒါသနာသမရာလို့မဆိုဘူးလားဆိုလားအဲဒါသနာသမရာဆိုတာဒါသနာဆိုတာအမြင်မှန်ဖြင့်သမရာပြည့်စုံခြင်းလို့ပြောတာအဲ့ဒါသမာဓိပါပဲဟုတ်ပြီနော်ဒါသနာသမရာဆိုတာလည်းဒုက္ခနဲ့ဒုက္ခရှုပ်အောင်မြင်တာပဲသမာဓိဆိုတာလည်းဒုက္ခနဲ့ဒုက္ခရှုပ်အောင်မမြင်ဘူးလားမြင်လားအဲ့တော့ဒါသနာဉာဏ်အမြင်သာဖို့တရားမဟုတ်ဘူးလားဟောလားပရမဒါသနာသမရာနဲ့မပြည့်စုံအောင်လားပြည့်စုံအောင်လားကဲဒါသနာသမရာဆိုသည်တူလားငါလားဒုက္ခနဲ့ဒုက္ခချုပ်အောင်မြင်နေညာလားဟုတ်ပြီဒုက္ခနဲ့ဒုက္ခချုပ်အောင်ဟုတ်တိုင်းမှန်စွာသိသွားပြီဆိုရင်သူဒီတခြားလားသမာဓိဋ္ဌိညာရလားသမာဓိဋ္ဌိညာဟောသမရာပြည့်စုံတယ်ဆိုရင်ဘာနဲ့ပြည့်စုံသွားတော့ဒါသနာသမရာနဲ့မပြည့်စုံလားပြည့်စုံလားအေးအမြင်မှန်ရသွားတယ်လို့ဆိုတာပေါ့နော်အဲ့တော့ငါတပည့်တပည့်ချားအများကြီးလုပ်ဆောင်လို့ပါဘူးကွာအဲ့ဂူတွေကိုသွားခုနှစ်ရက်တိတိနေမသိဘူးကွာအမေနော်မိရေလဲမတောင်းနဲ့အစာလဲမစားနဲ့ခုနှစ်ပြည့်တဲ့အချိန်မှာဆရာလာခေါ်မယ်မင်းလုံနိုင်မလားလုံနိုင်ပါနဲ့ဆရာဒီလိုလုံးရဲ့ဆရာတကယ်လုံးမြောက်ပါလားလုံးမြောက်တယ်ကွာမင်းကပြောမယ်ဒါပေမဲ့ဘာပြောပါငါဒီနေ့ကစပြီးတော့ကျွဲဖြစ်ပြီလို့မင်းကိုမင်းပြောရမယ်ဆရာဒါပဲလားဆရာဘာပြောအောင်လို့ဘာမှပြောအောင်ဟာမင်းခက်များခက်နေလို့လားဟာမခက်ပါဘူးဆရာဒါလေးပြောရမယ်ကျွန်တော်ပြောမှာပေါ့ဆရာရဲ့ကဲအဲ့ဒါသွားတော့ကွာအခုပဲသွားတော့အပြုတ်ကြရေဦးလားအေးဘောဒီလိုပဲဘုန်းကြီးနဲ့ကြောက်လဲဘုန်းကြီးနဲ့လက်မှာပဲနော်တောင်းကညီမလေးအမေလေးမကြောက်နဲ့နော်ဘုန်းကြီးတစ်ပါးလုံးရှိတယ်ဟုတ်လားအားရတယ်ဒီလိုပဲလက်နဲ့တော့ကဲအဆင်ပြေသွားလား
မိုက်မိုက်စကြည်လားရလားတရားဆက်ဟောမယ်လေဘုံနေပါရောမဟုတ်ဘူးလားအော်အုံဒီအဲဒီနေ့ကတော့အယူမအပြောက်ကွာအပြောက်ပဲဟဲ့ဟလားနော်တရားဟောတော့အုံဒီတော့ပြုတ်ပြီးတော့ယူမကတော့ပြင်းတော်ပြင်းသေးတယ်ဟလားနော်အဲကောင်းပြီကြည်ရလို့နော်ကြည်ကြည်ရလို့အဲအဲ့လိုနဲ့ကဲအရှင်အကျွန်တော်လုပ်ပါမယ်ဒါသနာဉာဏ်လေးပြေးတော့เนาะအဲ့ဒါတပည့်လို့လေလို့အကူရဲသွားကူရဲသွားပြီးတော့ဘုလို့ထိုင်တာပေါ့ဘုလို့ထိုင်ပြီးတော့ဘယ်လဲပေါ့ညာလက်တင်းသူဘာမှမလုပ်တော့ဘူးအဲ့တင်ပြီးတော့ငါကျွေးဖြစ်သွားပြီငါဒီနေ့အစားကျွေးဖြစ်ပြီငါဒီနေ့အစားကျွေးဖြစ်ပြီလို့သူတောင်းချောက်ပြောမောတယ်ခဏသားလေးနော်ဝင်လေထွက်လေဝါအောင်ကျူစင်မထအောင်မကောင်းဆရာခန့်တဲ့တိုင်းလက်ခံတယ်လောက်တယ်နော်တရက်နော်တပည့်သေးဘူးနော်သူလို့တယ်ငါကျွေးဖြစ်ပြီငါကျွေးဖြစ်ပြီငါဒီနေ့အစားကျွေးဖြစ်ပြီကျတော့ပြောရတော့တရက်လောက်နေတော့ဘာအာယုံထဲလာကျွဲအာယုံစိတ်ထဲထင်လာအတုစိတ်ကပြောတယ်ဂျူကုတ်ကြီးရောဂျူကားရောရန်နာတော့နော်ဥပါရနဲ့ခန္ဓာဘာများမှတ်လို့မြင်အောင်လို့မြင်အောင်လို့နော်အဲ့တော့ငါကျွဲဖြစ်သွားပြီကျွဲဖြစ်သွားပြီဘာမှဖြစ်သေးဘူးပထမတော့အတုစိတ်ထဲကျွဲဖြစ်ပြီကျွဲဖြစ်ပြီပြောရညညစ်နေလားညစ်နေလားညစ်နေလားတော့စိတ်ကလည်းနည်းနည်းအိတ်ရှင်လာမရောသတိထားပြီးပြောတယ်အဲ့တော့ဒရီတာဝရိယစိုက်ဆိုတော့အားရစိုက်နေတာဘောသူဆရာသက်ပညာမပါဘူးဖြစ်တယ်။ဒါပေမဲ့ဆရာလည်းဒီတိုင်းကြည့်အောင်ပဲခိုင်းတာပါ။ဟုတ်ပြီတော့အဲ့လိုခိုင်းတဲ့အခါမှာငါကျွေးပြစ်သွားပြီကျွေးပြစ်သွားပြီဆိုတော့သူ့စိတ်ထဲမှာအဲ့တော့ဂျူကားတွေဂျူကုတ်တွေမပေါ်လာဘူးလားပေါ်လာ။အေးဟာဝါဝါကြီးပေပေကြီးစိတ်ထဲမထင်လာဘူးလားထင်လာလား။အဲစိတ်ထဲထင်လာတယ်သူ့စိတ်ထဲဘယ်လိုသဘောကြောက်လဲ။ဂျူကုတ်ကြီးလိုသဘောမကြောက်ဘူး။အေးဂျူကားလေးဆိုတော့မဆိုးဘူးဂျူလေးဖြောင်းဖြောင်းလေး။အေးကျွတ်ပေပေကြီးနဲ့မကောင်းဘူးဝါဝါလေးဝါဝါလေးမှာသူစိတ်ကမဖန်လေးလာဘူးလားဖန်လေးလားအော်ငါကျွေးဖြစ်သွားပြီကျွေးဖြစ်သွားပြီဆိုရတဲ့နဲ့တကယ်ကျွေးဖြစ်မယ်ဆိုရင် तू ကဂျိုးပြောင်းကြောင်လေးဂျိုးကားလေးနဲ့ဂျိုးကုတ်ကြီးမဖြစ်နိုင်ဘူးဝါဝါလေး तू ကအဲ့လိုလေးဖြစ်ချင်တာကျွေးဆိုရင်လေးပဲကြာကြာလေးပေါ့ကွာနော်အဲ့လိုတော့ဂျာဝါဝါလေးတော့အရမောင်းကောင်းကောင်းလေးကျွေးဂျိုးကားလေးနဲ့နှားလာလေး तू ကဖြစ်ချင်အဲ့လိုစဉ်းစားတော့သူ့စိတ်ထဲမှာဂျိုးကုတ်ကြီးအာနေအောင်ကောင်းကောင်းကြီးအာဘိုက်ဘူးနန်ငါကြီး तू မဖြစ်ချင်ဘူးနော်လာလာလေးဖြစ်နေတယ်ငါကျွေးဖြစ်ပြီလို့စဉ်းစားတဲ့အခါမှာငါကျွေးဖြစ်သွားပြီကျွေးဖြစ်သွားပြီတည့်ရလဲကုန်ရောသူ့စိတ်ကရွေးချယ်ပြီးသွားတယ်ဂျူဖြောင်းဖြောင်းနော်ကျွေးလေးပဲကြာကြာကျွေးတယ်ခေါ့အဲ့မှာငါကျွေးဖြစ်သွားပြီကျွေးဖြစ်သွားပြီစက်ပြောတယ်အဲ့အာယုံထက်ခါထက်ခါပေါ်လာဂျူကိုကြီးကြီးခါလေးပေါ်လာသေးတယ်အာဘိုက်ကကဂျူကြီးရဲ့နန်းကြီးပေါ်လာသေးတယ်ဒါပေမဲ့သူ့စိတ်ကအာဂျူကားလေးဂျူဖြောင်းဖြောင်းလေးနဲ့ဝါတော့လေးပဲလာတယ်ကျွေးလေးအဲ့ဒါလေးကငါကျွေးပြီကျွေးဖြစ်ပြီနှစ်ရက်ရည်ရွယ်ချက်နိုင်ပြီပါငါလာအေးလိုက်ပြီးလို့လိုက်ထားတော့ငါကျွေးဖြစ်ပြီးငါဒီနေ့ဆိုင်ကျွေးဖြစ်ပြီးထက်ခါထက်ခါပြောတယ်သုံးရက်လည်းပြည့်ရောသူဘေးကြီးကိုကြည့်လိုက်သူ့ကိုယ်သူပြန်ကြည့်သူ노와ကြည့်လိုက်ခွာတွေပဲတွေ့တော့ဟာဟာဟာငါငါဘာကြည့်ပစိုးရဲ့အိမ်ပြောကျွေးရည်တွေ့ရဟာဒုက္ခပဲဆရာတော့ဘာလို့လုံးလိုက်တာတော့မသိဘူးဟာကြည့်တယ်အဲ့ဒါပြန်ကြည့်လိုက်ဟာတကယ်ဂျူကြီးကြီးတွေ့ရဟာဗလီမြတ်စွာဘုရားငါတကယ်ကျွေးပြစ်သွားပါဘောလားဟာသူတအားလန့်သွားတယ်ဟာကူတဲ့သူပတ်ပြီးတယ်ဟာပတ်ပြီးတယ်သူ့ကိုယ်သူကြည့်တယ်တကယ်ကျွေးရင်းပဲဖြစ်နေတော့ဟာမြတ်စွာဘုရားအမလီငါသူစစ်စစ်ကကျွေးပြစ်ပါဘောလားသူကလည်းနေတယ်ငါမဖြစ်ဘူးမဖြစ်ဘူးအားနဲ့မဖြစ်ဘူးဆိုပြီးတော့သွားဆရာတော့ရှိတယ်ငါပေါ်သေးကူတဲ့ကလည်းသူထွက်ကြည့်အကူတဲ့ကလည်းဆိုလူပဲဝင်လို့ရတာအဲ့ကူကလူတော်ကမနေကြီးစောင်းဝင်ရတယ်တဲ့တဲ့ဝင်လို့မရအောင်အားနဲ့သူဂျိုးကြီးရဲ့ဂျိုးကလည်းကားနေတာဟုတ်ကားတော့ဂျိုးစောင်းပြီးဝင်နေဟာနောက်ဂျိုးတို့ကအချိန်လိုထွက်လို့မရဘူးအာအဲ့ကလေဂျူရောက်ကလတ်ထုတ်လိုက်တော့ခေါင်းကထွက်သွားတယ်ကိုကြီးကကြမ်းနေတယ်အထွက်လို့မြောင်းအဲ့တော့အတင်းပြန်ဆောင်ဝင်ဟာသူဒုက္ခတွေရောက်နေတာပေါ့အတင်းဆောင်ထွက်ကြည့်လိုက်အတင်းတိုးထွက်လိုက်မရအဲ့အဲ့ကလေမဖြစ်သေးပါဘူးဆိုပြီးတော့တခါခေါင်းပြန်ထွက်တော့ဂျူပြန်ဆောင်အတင်းပြန်သွင်းဟာအမလေးကတော့ဒုက္ခပါပဲဟာလာကြောက်အောင်ကယ်ပါဦးဆရာရဲ့လို့ငဲသာပါအောင်ကိုကိုကိုလည်းဟောဆရာကသူ့သင်္ကန်းကျောင်းလေးရဲ့ထွက်လာထွက်လာပြီးကိုရဲဝင်လာနော်သွားပြီးဖေကောဖေကောဖေဖာဖြစ်နေတာတော့မကုန်းကြိုက်ပြီးလှုပ်လို့လိုက်တယ်နော်လှုပ်တယ်ကသူလက်လို့ပါဟာဆရာဆရာဆရာဘယ်လိုလုပ်တော့အခုကျွန်တော်ကျွေးပြစ်သွားပြီလေဆရာရဲ့ဆရာကျွန်တော်ကိုကျွေးပြစ်သွားပြီဆိုတော့အခုကျွန်တော်ကျွေးပြစ်သွားပြီဆရာဖေကောမကုန်းတစ်ဖက်ကိုကြိုက်မင်းကယူပြီမျက်နှာဘန်းဆိုပဲလေညော့ညီမရေတောက်ဆန်းရေတောက်ဆန်းတောက်ဆန်းတော့လဲတော့ကြည့်တယ်ပြူပြတယ်ဆရာဆရာကျွန်တော်တကယ်ကျွေးပြစ်ဖြစ်နေတာဟာပေါက်ပေါက်ထွက်လို့မရဘူးဆရာကျွန်တော်ကယ်ပါဦးနော်ဂူပေါက်ကိုဖွင့်ပေးပါဦးကျွေးပြစ်ပြီကျွန်တော်ဖေကောသေချာကြည့်စမ်းဒီမှာမင်းဆရာတို့ဆရာကြီးသားအတင်းနဲ့လှုပ်လို့လိုက်ဆရာတို့ရေအတုကူပြန်ကြည့်ဟာဆရာအမလီတော်သေးတာပေါ့ဆရာရေကျွန်တော်ဆုံးတာထွက်နေတာဂျူနဲ့နော်အဲ့
ကူပေါင်းနဲ့ညစ်တယ်လို့ကျွန်တော်ထပ်လို့မရဘူးဖြစ်နေတာဆရာအခုတကယ်ကျွဲမဖြစ်လို့ကျွန်တော်တော်သေးတာပေါ့အပြင်မှာတကယ်ကျွဲလားစိတ်ထင်ကျွဲလားအဲ့ဒါဥပါရနဲ့ခန္ဓာယူတယ်အဲ့ဒါတရားမသိရင်ကျွဲပြောင်းထဲသွားအားထုတ်ဘူးမသိပါဘူးနေအဲ့ဒါအပြင်ကတရေလျှောက်လို့လို့ပြောရောအမလေးအမလေးမလေးအဲ့တော်ကကျန်းနေအဲ့လိုပြောရောအဲ့တော့အမလေးလှုပ်လှုပ်လိုက်တာပြောဘာမှမဟုတ်အဲ့တော့တွတ်ခါအောင်ယူတာအဲ့သူ့စိတ်ကပြုပြင်လို့ပေါ်လာတဲ့ကျွဲဓမ္မယုံကျွဲခတ်တာအပြင်ကကျွဲမဟုတ်ဘူးအပြင်ကလူတကယ်ကျွဲဖြစ်တာမဟုတ်ဘူးငါကျွဲဖြစ်သွားပြီငါကျွဲဖြစ်သွားပြီလို့စိတ်ကမပြုပြင်ဘူးလားပြုပြင်လားလို့စိတ်ကအတီးပြုပြီမပြထမ်းဘူးလားပြထမ်းလားအဲ့ဒါတခြားလားသင်္ခါရသဘောလားအတီးတူကငါ့ကိုမကောင်းသူပဲငါ့ဘောမကောင်းသူပဲလို့ပြောနေတယ်မတူဘူးလားတူလားအဲစိတ်ထဲမှာအဲ့ပုဂ္ဂိုလ်ရဲ့အာယုံမထင်လာဘူးလားထင်လာလားအဲဆိုတော့ပုဂ္ဂိုလ်အဲ့လိုလေငါကျွဲဖြစ်သွားပြီငါကျွဲဖြစ်သွားပြီငါကျွဲဖြစ်သွားပြီလို့စိတ်ကလည်းပြုပြင်စိတ်လိုလိုက်ရောသူ့စိတ်အတွင်းထဲမှာဘာပေါ်လားเออจ้วยไอ้สิทธิ์เนี่ยธรรมยงจ้วยโหตะเกจ้วยผิดไปรู้ပြောว่าเหมียวรู้ไม่ทันท้อล่ะทันท้อล่ะลูกโกตุงงจิรอควาฤณะฤเวด้วยอ่ะอมีฤมาปอกฤมีรู้จุยอ่ะกาๆนี้เนี่ยกูแล้วก็ถั่วลงไม่ได้หรอกรู้อเปญมาตะเกผิดเนี่ยล่ะมโนดอล่ะเอ้ต้องเย็นเลยผิดย่อล่ะผิดดิชุเตียาถูกดิธรรมราอารุบาอารุตะเกเล่ฌานเน่เล่ไม่อยากย่อปีละฤรอกองกาเยสิทธิ์แท้มาอติกาถูกเปื้อนอากุตุฤอ่ะมโนดอล่ะทันล่ะတကယ်ရှိရင်အပြင်ကတရေလျှောက်တယ်ဆိုရင်ထပြီးအဲ့စိတ်ကတော့တက်ခေါင်ယူလို့လားအပြင်ကတရေတိလျှောက်တာလားအတိတ်ကပြုတ်ပြီအာဟုတို့အတိတ်ဓမ္မယုံဥအာအတိတ်ဓမ္မယုံဥရနဲ့ခန္ဓာကလှန့်လာအတိတ်ဓမ္မယုံဥရနဲ့ခန္ဓာပြောပြီးသားအောင်ပြောပါလေအတိတ်ဓမ္မယုံဥရနဲ့ခန္ဓာအတိတ်ကကိုပြုဘူးတဲ့အာဟုတို့တွေမရှိဘူးလားရှိလားအဲ့အာဟုတို့တွေကကိုစိတ်ထဲမှာတခါလေးအိတ်ကျော်ရင်ရောမနှောတော်တာမထင်တာဘူးလားထင်တာလားပထမညာဟောခဲ့တယ်လေ